Hello DUMC อ่ะညီကိုမောင်တို့အတင်းသားတွေအားလုံးအဆင်သင့်ဖြစ်ပြီလားเนาะအထူးပဲစိတ်လှုပ်ရှားတယ်ပြန်လဲပြီးတော့เนาะမျက်နာအားဖြစ်တော့မတွေ့ရပေမဲ့ဘာပဲပြောပြောကျွန်တော်တို့အတန်နဲ့ကြားရတယ်เนาะဒီလိုမျိုး Facebook ကနေပြီးတော့တယောက်နဲ့တယောက်ပြန်လဲအဆက်အသွယ်လုပ်ခွင့်ရတဲ့အတွက်เนาะဒီနေရာမှာကျွန်တော်တို့ရတဲ့ပုံစံနဲ့အတွက်ကြွဆုံးပါဝင်ရအောင်เนาะ comment ဒီမှာခွန်အားရတဲ့ຢာတွေကိုရေးပါ comment ဒီမှာ over hallelujah over အကျယ်ဆုံး over ဖြစ်ပါเนาะအတန်မကြားရင်တော့မှစာနဲ့ဘလောက်တောင်အတန်ကျယ်နေပြီလဲဆိုတော့သိရတဲ့ရိတ်မိလောက်ရတဲ့အထိတခါတည်း comment နေပါပါဘလောက်ထိဖျားတဲ့ပတ်သက်ပြီးယူသွင်းနေလဲကျွန်တော်တို့ဒီနေရာမှာသင်ရဲ့အာမင်တန်နေသင်ရဲ့ hallelujah အော်တန်နေသင်ရဲ့တက်ကြွမှုတွေကိုလူတိုင်းကိုကူးဆက်စေနိုင်တာဖြစ်ပါတယ်ကျွန်တော်ယုံကြည်တယ်ဒီက DMC ရအဖွဲ့တွေဟာနော် online ကကြီးနေရင်လည်းတက်ကြွနေကြတယ်နော် online ကကြီးနေရင်လည်း comment နေမှာဆိုရင်လည်းရေးလည်းတက်ကြွကြတယ်ဖျားရဲ့နှုတ်ကပတ်တော်ကိုချက်ချင်းတုံ့ပြန်ကြတယ်အာမင်ထူးတယ်လို့ပါကျောင်းလူချင်းတွေးမှခမ်းမတွေမှဘုရားရှိခိုးမှလို့တာမဟုတ်ပဲနဲ့ဒီလို online မှာတွေးနေတဲ့အချိန်မှလဲကျွန်တော်အတက်ကြွဆုံးကျွန်တော်တို့ရဲ့ယဉ်ကျေးမှု culture တခုကိုဆက်လက်ပြီးကျွန်တော်ထိန်းသိမ်းနိုင်ရအောင်ကျွန်တော်တို့က note ထားတဲ့ culture တခုကိုတည်ဆောက်နေတဲ့သူတွေဖြစ်တယ်ဒါကြောင့်ညီကောင်မောင်တို့တွေဆက်လက်ပြီးတင်းရဲ့ note ထားခြင်းကိုဘယ်သူမှရေးလာမလောင်းပါစေနဲ့ဆက်လက်ပြီးတက်ကြွပါလို့အားပေးတယ်ကျောင်းအခုချိန်မှာအတက်ကြွဆုံးပုံစံနဲ့နားထောင်စေခြင်းနဲ့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30ကိုသွားရအောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30ခန်းကြီး30အခန်းငယ်ဘလောက်ကိုဖတ်မလဲဆိုရင်အပိုက်ငယ်1ကနေစဖတ်သွားမယ်ခန်းကြီး30အပိုက်ငယ်1ကနေအငယ်1ကိုကျွန်တော်အရင်ဖတ်မယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30အငယ်1မှာ3ရက်လွန်၍ဒါဝိဒ်နှင့်သူ၏လူတို့သည်ဇီးကလက်မြို့သို့ရောက်သောအခါအာမလက်လူတို့သည်တောင်ပြင်နှင့်ဇီးကလက်မြို့ကိုတိုက်သည်ဖြင့်ဇီးကလက်မြို့ကိုလုံးကြံ၍မီးရှို့နှင့်ကြပြီမြို့၌ရှိသောမိမအကြီးငယ်တယောက်ကိုများမသက်ရှိသမျှတို့ကိုတင်းသွားနှင်းကြပြီတို့ဖြစ်၍ဒါဝိဒ်နှင့်သူ၏လူတို့သည်မြို့သို့ရောက်သောအခါမြို့ကိုမီးရှို့၍မယားသားသမီးများကိုတင်းသွားကြောင်းကိုတွေ့သည်ဖြင့်ငိုတံကိုလွှင့်၍အားကုန်သည့်တိုင်အောင်ငိုကြွေးကြ၏ဒါဝိဒ်မယားနှစ်ယောက်ယေဇရေလမြို့သူအဟိနောင်နှင့်နာဗလမယားကရမေလမြို့သူအဘိဂေလတို့သည်လည်းပါသွားကြပြီဒါဝိဒ်သည်အလွန်စိတ်ညှို့ငင်ဆင်းရဲ၏လူများတို့သည်မိမိတို့သားသမီးများကြောင့်စိတ်ညှိုးငယ်သည်ဖြစ်ဒါဝိဒ်ကိုကြောက်ခဲနှင့်ပေါက်မိဟုဆိုကြ၏ဒါဝိဒ်မူကားမိမိဖျားခင်ထာဝရဖျားကိုကိုးစားလျက်နေ၍ဒီမှာတွေ့ရတယ်ဘာတွေ့ရလဲဆိုတော့ဇီးကလက်မြို့ကိုယန်သူတွေကလာလောက်ကြတယ်အဲ့ဒီယန်သူကတော့ဘာတူလဲဆိုရင်အာမလက်ဖြစ်တယ်အာမလက်ကဇီးကလက်ကိုလာလောက်ကြတဲ့အချိန်မှာဇီးကလက်ကယောက်ျားသားတွေကနော်လူပေါင်း600လောက်ရှိတယ်ယောက်ျားသားတွေဒါဝိဒ်ရဲ့တပည့်အဖွဲ့ဒါဝိဒ်အဖွဲ့တွေကဘေးရောက်သွားကြလို့ဆိုတော့တခြားမြို့ကိုရောက်နေတဲ့အချိန်မှာသူတို့လည်းပြန်လာတော့ဇီးကလက်ကမီးလောင်သွားပြီဇီးကလက်မှာရှိတဲ့သူတို့ရဲ့ရွာမှာရှိတဲ့သူတို့ရဲ့တပည့်တွေရဲ့သူ့ရဲ့အဖွဲ့မှာရှိတဲ့တပည့်တွေရဲ့မယားတွေသားသမီးတွေအားလုံးရောသူ့ရဲ့မယားရောဘေးပါသွားလို့ဆိုတော့အာမလက်လူတွေရဲ့လက်ချက်နဲ့အကုန်ပါသွားပြီးအဖမ်းခံလိုက်ရတယ်ဇီးကလက်မြို့ကြီးလည်းဘာဖြစ်သွားလဲဆိုတော့မီးလောင်ပြီးတော့ပျက်စီးသွားတယ်ဘယ်သူလက်ချက်လဲဆိုတော့အာမလက်အာမလက်လူဆိုတာထွားမြောက်အကျံအခန်းကြီး19မှာလဲဒါဝိဒ်နဲ့စစ်ဖြစ်တာကိုတွေ့ရတယ်။ဖျားသခင်ရဲ့ယာစာပလင်ကိုရံဖတ်ပြုတ်တဲ့သူတွေ။ဖျားရဲ့ပလင်ကိုရံဖတ်ပြုတ်တဲ့သူတွေ။အာမလက်ရဲ့ spirit ကတော့ဒါကျွန်တော်တို့ဝိညာဉ်ရေးရာမှာစာတန်ကိုပုံဆောင်ပါတယ်။ဒီညမှာဘာတွေ့ရလဲဆိုတော့ဓမ္မရာဆိုရင်ပထမဆောင်ပါလေအာမလက်လူကိုဖျားသခင်ကတစ်ချိန်ကရှောလူကိုအပြက်ရှင်းခိုင်းတယ်။မရှောလူကအာမလက်ကိုအပြက်မရှင်းခဲ့ဘူး။အာမလက်လူတွေကိုအပြတ်မတတ်ခဲ့ဘူး။အာမလက်ပြည်မှာရှိတဲ့ဘုရင်ကိုဖမ်းလာခဲ့တယ်။အာမလက်ရှိမှာရှိတဲ့ယန်သူတွေကိုဖမ်းလာခဲ့တယ်။မတတ်ပလိုက်ဘူး။အဲ့မှာရှိတဲ့ကောင်းတဲ့တရိတ်ဆန်တွေကိုပြန်မလာတယ်။အမေအခုဒီမှာအကြည့်ကြည့်။ဣသရေလလူမျိုးတွေပြန်ဒုက္ခရောက်ကြတာဘာလို့လက်ချက်နဲ့လဲဆိုတော့အာမလက်လက်ချက်နဲ့ပြန်ဒုက္ခရောက်ရတယ်။တခါတည်းဟာမှာဘုရားသခင်ကျွန်တော်တို့ကိုအပြတ်ရှင်းလို့ပြောတဲ့ဘုရားခင်ကျွန်တော်တို့ကိုမချန်ထားနဲ့ခွာပလိုက်စွန့်ပစ်ပလိုက်လွှတ်ချလိုက်တော့ထားခဲ့လိုက်တော့လို့ပြောတဲ့အရာတွေကိုကျွန်တော်တို့တစ်ခါတည်းကျဆွဲလန်းနေတတ်တယ်။ကျွန်တော်တို့ဆွဲလန်းတဲ့အရာတွေကတစ်ခါတစ်ခါမှကျွန်တော်တို့ကိုပြန်ပြီးတော့ဒုက္ခပေးတတ်တယ်။ဒီနေ့မှဘုရားသခင်တင့်ကိုလွတ်လိုက်တော့လက်လွတ်လိုက်တော့လို့ပြောတဲ့အရာတွေကနေပြီးတော့လွတ်မြောက်ခြင်းရတဲ့သူတွေဖြစ်ပါစေ။အဲ့ဒီဆွဲလန်းခြင်းတွေကနေလွတ်မြောက်ခြင်းရတဲ့သူတွေဖြစ်ပါစေလို့အရောက်တိုင်းပေါ်ကောင်းချီးပေးပါတယ်။ကျွန်တော်တို့အသက်တာမှာတစ်ခါတလေကျွန်တော်တို့နှက်မျောတယ်။တစ်ခါလေကျွန်တော်တို့လက်မလွတ်ခြင်းဘူး။ကျွန်တော်တစ်ခါလေကြာအရာကြီးကိုဆုံးရှုံးမှအယမ်းကြောက်တယ်။အမေဖရာသခင်တခါလေကျွန်တော်တို့နောက်ကာလတစ်ခုကိုပို့ဆောင်ခြင်းတယ်။ဖရာကကျွန်တော်တို့တခြားနယ်ပယ်တစ်ခုပို့ဆောင်ခြင်းတယ်။
ဖျက်ခင်ဒါကြောင့်မလို့အချို့သောဆွဲလန်းခြင်းတွေကိုထားခဲ့ခိုင်းတယ်။ကဘာဦးခန်းကြီး73မှာဆိုလို့ရှိရင်အာဗြဟံနဲ့လောတာကအယံချမ်းသာတဲ့အခါမှာမြေကြီးမဆန့်နိုင်အောင်သူတို့ရဲ့ဥစ္စာကြွယ်ဝမှုတွေကအယံများပြားတဲ့အတွက်သူတို့ဘာဖြစ်တော့လဲဆိုတော့သူတို့ရဲ့တပည့်တွေကယံဖြစ်ကြတယ်။ခေါင်းဆောင်တစ်ယောက်ကအယံချမ်းသာတဲ့အခါမှာအောက်မှာရှိတဲ့တပည့်တွေကသူတို့ရဲ့တိုးချောင်းသားနွားချောင်းသားတွေကအချင်းချင်းယံနေဖြစ်ကြတော့နောက်ဆုံးဆရာနှစ်ယောက်ကဘာဖြစ်လဲဆိုတော့လမ်းခွဲဖို့စစင်းစားတယ်။ဘသူကစဆုံးဖြတ်ချက်ချတယ်ဆိုတော့အာဗြဟံကစဆုံးဖြတ်ချက်ချတယ်။ငါဒီလောက်ပိုင်ဆိုင်မှုတွေငါဒီကြွယ်ဝမှုတွေနဲ့ဒီမြေကြီးကိုငါဆွဲလန်းနေလို့မရဘူးငါဆက်ပြီးကြကြသွားရင်ငါဒုက္ခရောက်မယ်ဆိုပြီးတော့လောတောက်သူဘာပြောလိုက်လဲဆိုတော့မင်းတကယ်လို့ဒီဘက်မှာနေငါဟိုဘက်သွားမယ်မင်းဟိုဘက်သွားမယ်ဆိုရင်ငါဒီဘက်မှာနေမယ်ဆိုပြီး तू ဟာရင့်ရင့်ကြက်ကြက်နဲ့ပဲလောတာနဲ့ခွဲခွာဖို့အတွက်ဆုံးဖြတ်ချက်ချလိုက်တယ်လောတာနဲ့သူနဲ့ခွာတဲ့အချိန်မှာပဲဘုရားသခင်ကဘာစပြောတော့လဲဆိုတော့လောတာကဘယ်ကိုရွေးလဲဆိုလို့ရှိရင်တောတုံမြို့ကိုရွေးတယ်အယံကြွယ်ဝပြီးအယံကောင်းစားတဲ့မြို့ကြီးကိုသူရွေးပေးမယ်အာဗြဟံကတောတုံမြို့ရဲ့စန့်ကျင်ဘက်ဖြစ်တဲ့နေရာကိုသူရွေးလိုက်တယ်အဲ့ခါမှာဘုရားရဲ့ယူပါယုံဟာအာဗြဟံရှီရောက်လာတယ်အာဗြဟံသင်ရှိတဲ့အရက်ကနေပြီးတော့ထ၍အရှိအနောက်တောင်မြောက်အရက်လေးမျက်နှာကိုမျော်ကြည့်လို့သင်မြင်သမျှသောမြေတစ်ပြင်လုံးကိုငါသင်အားတင်အား၎င်းတင်းအမျိုးအနွယ်ကား၎င်းငါအပိုင်ပေးမည်ဆိုပြီးတော့ဘုရားခင်အာဗြဟံကိုစပြီးတော့ယူပါယုံစပြတယ်ဒီကြီးမားတဲ့ယူပါယုံကဒီအနာကတ်နဲ့ဆိုင်တဲ့ယူပါယုံကလောတာနဲ့အတူတူနေတော့မရအောင်ဒါပေမဲ့လောတာနဲ့စပြီးတော့လမ်းခွဲဖို့အတွက်သူဆုံးဖြတ်ချက်ချတဲ့အခါမှာသူ့ဘုရားသခင်ကတာ၍ကြီးတဲ့အိမ်မက်တီတာ၍ကြီးတဲ့ယူပါယုံတွေဘုရားပေးဖို့အတွက်စဉ်းစားလာတယ်အချို့သောအရာတွေကတင်ဆုံးရှုံးသွားတာမဟုတ်ပါဘူးတင်ဒီကာလကြီးမှာတင်တချို့သောဆုံးရှုံးမှုတွေရှိနေပါတယ်တင်အရင်အချိန်အနည်းကိုပြန်မရနိုင်တဲ့ကြုံတွေ့နေရတဲ့အချိန်အနည်းထဲမှာတင်ရှိနေပါတယ်အရင်ကတင်အလုပ်တွေလုပ်တယ်ပျော်တယ်လစာရတယ်အစင်နေပြေတယ်အဲ့အချိန်ဒီမှာတင်ရှိခဲ့ပြီမဲ့အချို့သောဆုံးရှုံးမှုတွေတင်ဒီ2လ3လအတွင်းမှာရင်ဆိုင်လိုက်ရတယ်လောတာကဘေကိုရွေးလဲဆိုတော့သောတုံမျိုးကိုရွေးတယ်အာဗြဟံကစန့်ကျင်ဘက်သွားတယ်အာဗြဟံသူထင်တာငါဆုံးရှုံးသွားပြီငါလောတာကိုလည်းဆုံးရှုံးတယ်ပိုင်ဆိုင်မှုတွေလည်းဆုံးရှုံးတယ်လို့ तू ထင်ရပေမဲ့တချို့သောအရာတွေကသင်ဆုံးရှုံးသွားတာမဟုတ်ပါဘူးအချို့သောအရာတွေကသင်လက်လွတ်လိုက်ရတာမဟုတ်ပါဘူးတကယ်တမ်းတော့သင်လွတ်မြောက်သွားတာပါလက်လွတ်သွားတာမဟုတ်လွတ်လပ်သွားတာပါသင်ဟာလောတာနဲ့အတူသောတုံမြို့ကြီးဘုရားသခင်မီးနဲ့ဖျက်ဆီးတဲ့ကာလမှာသင်မကြံခဲ့ပဲနဲ့အဲ့ဒီကနေလွတ်မြောက်သွားတယ်ဆိုတာကိုမြင်စေချင်တယ်တဲ့ကိုဘုရားသခင်ကမဆုံးရှုံးစေခြင်းဘူးအကြောင်းအချို့သောအရာတွေကိုတင်ကြုံရတဲ့အခါမှာငါဆုံးရှုံးတယ်ငါဆုံးရှုံးတယ်လို့မခံစားစေခြင်းဘူးတင်ဘုရားအပေါ်မှာစိတ်ချစေခြင်းတယ်ဘုရားရှင်ကောင်းမြတ်တယ်လို့ယုံရင်ဘုရားအပေါ်မှာစိတ်ချစေခြင်းတယ်အဲ့ဒါပါလေဘုရားသခင်ငါအပေါ်မှာဘယ်တော့မှမကောင်းတာမကြံစီဘူးဘုရားခင်ငါအတွက်အကောင်းဆုံးအကြံစီတွေကိုဘုရားဟာငါအတွက်ရေးဆွဲထားပေးတယ်ဆိုတာကိုမြင်ကြည့်စေခြင်းတယ်ယောသက်ကိုသူ့ရဲ့ညီအကိုတွေဟာမတရားကြံစီပါတယ်ယောသက်ကိုသူ့ညီကိုတွေဟာအဲကုတုပြည်ကိုရှမာရိလူတွေကနေဣရှမေလလူတွေကနေတဆင့်ရောင်းစားလိုက်ပါတယ်။ဒါကျွန်တော်ဘုရားခင်ဘာစကားပြောလဲဆိုတော့ယောသက်ကိုဣရှမေလလူတွေကလာဝယ်သွားတာမဟုတ်ဘူး။ယောသက်ကအဲကုတုကိုရောင်းစားခံရမှာမဟုတ်သူ့ရဲ့ယူပါယုံတွေပြည့်စေဖို့အဲကုတုပြည်ရောက်ဖို့လမ်းစရိတ်လိုအပ်လို့ဘုရားလမ်းစိတ်ပေးလိုက်တာ။ဒါကြောင့်နေ့ရက်တိုင်းမှာတင်ကြုံတွေ့နေရတဲ့ဆုံးရှုံးမှုတွေနဲ့တင်ရဲ့အခက်ခဲတွေကိုတင်ဘလို့အနက်ပြန်တယ်လဲဆိုတာပဲအရေးကြီးတယ်။တင်ရဲ့ပြဿနာတွေကိုတင်ဘလို့ဖွင့်ပြချက်တွေနဲ့အနက်ပြန်နေတယ်လေအရင်အရေးကြီးတယ်။ကြောင့်အခုဘာတွေ့ရလဲဆိုလို့ရှိရင်အာဗြဟံဟာလောတာကိုဆုံးရှုံးပေမဲ့ဖယားသခင်ဟာအာဗြဟံထက်အတွက်ကြီးတဲ့အကြံစီတွေရှိတယ်ဆိုအောင်မြင်ရတယ်။ကြောင့်တင်ဖယားကိုစိတ်ချပါ။အဘယ်သူကတဲ့စိုးရင်ချင်းအဖြစ်မိမိရဲ့အသက်ကိုတထောင်ခန့်မြတိုးပွားစေနိုင်တယ်လေတဲ့။တင်စိုးရင်နေလို့အလကားပဲ။တင်ပူပန်နေလို့အလကားပဲစိတ်တကြနေလို့အလကားပဲစိတ်ပြက်နေလို့အလကားပဲစိတ်ပြက်နေရင်ဘဝပြတ်ဖို့ပဲရှိတယ်ပဝင်းကျင်မှာလဲဆုံးရှုံးနေပြီစိတ်တက်လဲကြတယ်ဆိုရင်အကုန်ရှုံးသွားပြီယောသက်ကိုကြည့်ကြည့်ပါအဖေကသူ့ကိုချစ်လွန်းလို့အကောင်းဆုံးအင်ကြီးချုပ်ပေးထားတယ်အဖေရဲ့အိမ်မှာမျက်နှာသာရတယ်ကြည့်အဖေရဲ့အိမ်မှာနေရတဲ့အခွင့်လဲဆုံးရှုံးတယ်အဖေချုပ်ပေးထားတဲ့အလားဆုံးအစင်းလာတဲ့အင်ဂျီလဲဆုံးရှုံးတယ်။ဒါပေမဲ့ तू အင်ဂျီပဲပြဲတာပါ။ तू ရဲ့နှလုံးသားထဲမှာရှိတဲ့ तू ရဲ့အိမ်မက်တွေယူပါယုံတွေမပြဲသေးပါဘူး။ तू နဲ့ဖခင်နဲ့ဂျားထဲမှာရှိတဲ့မိတ္တဟာရလဲမခွာပြဲသေးပါဘူး။တင်းအသက်တာမှာစိုက်တာပြဲပါစေ။စိုက်တာတွေဆုံးရှုံးပါစေ။
တင်ဖျားနဲ့မိတ္တဟာရမပြဲသေးဘူးမကွာသေးဘူးတင်ဖျားသခင်တင်ကိုပေးထားတဲ့အိမ်မက်တွေနဲ့ယူပါယုံနေနဲ့တင်အဲ့ဒါကိုလက်မလွတ်ချင်သေးဘူးအထဲမှာရှိနေသေးသေး၍တင်ဟာဆုံးရှုံးတော်သူလုံးဝမဟုတ်ဘူးအခြေအနေတွေကဆုံးရှုံးပြီလို့မြင်ရပေမဲ့တင်ဆုံးရှုံးတော်သူလုံးဝမဟုတ်ဘူးဒါအောင်နားလဲစေချင်တယ်ဒါအောင်နားလဲစေချင်တယ်အဲကြောင့်ယောသဟာအင်ကြီးတော့ပြဲတယ်အိမ်မက်တွေတော့မပြဲသေးပါဘူးဖျားသခင်တင်ကြုံနေရတဲ့အတွေ့အကြုံတွေကိုဘလို့အနက်ဖွင့်တယ်လဲဘလို့အနက်ပြန်တယ်လဲကပဲအရေးကြီးပါတယ်။ဟောဒီမှာကျွန်တော်ဆက်ပြီးတော့ကြည့်စေချင်တယ်။အာမလက်လူတွေကိုအပြက်ရှင်းခဲ့ဆိုတဲ့ကာလတုန်းကရှောလူကနှမျောစရာတိတ်ကောင်းတယ်။နှမျောစရာတိတ်ကောင်းတယ်။ तू ကြည့်တယ်တရိတ်ဆန်နေ तू ကြည့်တယ်ဒါတွေကဘုရားသခင်ရဲ့ရှေ့မှာငါရစ်ပူဇော်လိုက်ရင်တိတ်ကောင်းမှာပဲ။နောက်ဆုံးဘုရားကရှောလူကိုဆုံးမတယ်။ရစ်ပူဇော်ခြင်းအမှုထံကနာခံခြင်းကိုပို့သဘောကြတယ်။သူကအကောင်းဆုံးအရာတွေဆိုပြီးတိန်းတာဒါပေမဲ့တရက်တော့အဲ့အာမလတ်ဟာဣသရေလအမျိုးရဲ့ယံသူဖြစ်လာတယ်ဣသရေလလူမျိုးတွေကိုဒုက္ခပေးတဲ့သူဖြစ်တယ်တစ်ခါတစ်ခါမှာသင်နှမျောတယ်ဆိုတဲ့အရာတွေဟာသင်ပြန်ဒုက္ခပေးဖို့ဖြစ်လာမယ်သင်အမြင့်ကိုပြန်ဖို့အတွက်ပြန်လို့မရအောင်စီးတားတဲ့အစီးအတားတွေဖြစ်လာလိမ့်မယ်တရက်မှာရွှေလင်းရုံတစ်ကောင်ကဖြန်တစ်ကောင်ကိုသူဘာလို့ဝါလဲဆိုတော့ဖန်ချီသွားတယ်။အဲ့ဒါသူအမြင့်ကြီးကိုပြန်သွားတဲ့အခါမှာကောင်လေးတယောက်ကအဲ့ဒီရွှေလင်းယုံကိုရွှေလင်းယုံဘလို့ပြန်တန်းလဲဆိုတော့မြင်ချင်လို့ဆိုပြီးလိုက်ကြည့်တယ်။အဲ့ဒါရွှေလင်းယုံကလည်းပြန်နေသူအယမ်းသဘောကျတယ်။အဲ့ဒါသူကြည့်နေရင်လည်းရုပ်တရက်အဲ့ရွှေလင်းယုံကဖုတ်ခနဲပဲမြေကြီးပေါ်ပြုတ်ကျသွားတယ်။ဟာနဲ့ဒါသူစဉ်းစားတယ်။ဒီရွှေလင်းယုံကဘလို့ဖြစ်တာလဲအမြင့်ကိုပြန်မဲ့ရွှေလင်းယုံကဘလို့ဖြစ်ပြီးမြေကြီးပေါ်ပြုတ်ကျလဲလို့သူသွားကြည့်တဲ့အခါမှာလိုက်ရှာတော့သူတွေ့သွားတယ်။ရွှေလင်းယုံကဘာဖြစ်နေလဲဆိုတော့ဘိုက်မှာပေါက်ပြီးတော့တေသွားတယ်ဒါကြောင့်သူပြုတ်ကျသွားတယ်။အတူကြည့်လိုက်တဲ့အခါမှာဘာကြောင့်ဘိုက်ပေါက်လဲဆိုတော့ဖြန်တကောင်ကို तू ဟာခြိသွားတာ။အဲ့ဖြန်တကောင်ကတကယ်တမ်းတော့ယုံနေတာ तू ဟာယုံနေတာ။ तू ဟာတကယ်တမ်းတော့ရွှေလင်းယုံတဲသွားတဲ့နောက်ကို तू မလိုက်ချင် तू ယုံကန်နေတာ။အဲ့ဒါကိုရွှေလင်းယုံကမရရအောင်မိုးပေါ်ကိုခေါ်သွားတဲ့အတွက်နောက်ဆုံးရွှေလင်းယုံကသူ့ကိုလွှတ်ချဖို့ဆိုပြီးနောက်ဆုံးရွှေလင်းယုံကိုအဲ့ဒီဖြန်ကကိုက်ထည့်လိုက်တာရွှေလင်းယုံကတခါလေးပွဲချင်းပြီးတေပြီးပြုတ်ကျသွားတယ်။တခါတခါတင့်ကိုဆွဲချတဲ့အရာတွေကတင့်ခေါ်သွားလို့မရတဲ့သူတွေကိုတင့်အတင်းခေါ်သွားခြင်းတဲ့အခါမှာ तू ਆ တင့်ကိုပါဆွဲချဖို့အတွက်ဖြစ်လာတတ်တယ်။နောက်တင့်ရဲ့အတ္တတားထဲမှာတခါလေတင့်စဉ်းစားမှာပါငါမိသားစုကိုငါဆွဲခေါ်ခြင်းတာငါသူ့ကိုဆွဲခေါ်ခြင်းတာငါဟိုဟာကိုဆွဲခေါ်ခြင်းမဟုတ်ဘူးဖခင်ရဲ့လက်တော်တွေကိုပဲအံ့နံပါတခါလေတင့်ထင်တယ်လို့မပြောင်းလဲတဲ့သူတွေရှိတယ်တင့်ထင်တယ်လို့မပါလာတဲ့သူတွေရှိတယ်တင့်ထင်တယ်လို့ဆွဲခေါ်လို့မရတဲ့သူတွေရှိတယ်တင့်အလုတ်ကဘာလို့မလဲအကောင်းဆုံးပြောပြပြီးဖခင်ရဲ့လက်တော်တွေကိုပဲအနံပေးဖို့ဖြစ်တယ်အဲ့ဒါကြီးကိုတင်ရမရရအောင်တင်တဲ့အတူမပြန်နိုင်တဲ့သူကိုတင်ရအတင်းပြန်ဖို့အတွက်ခေါ်သွားမယ်ဆိုရင်တင်မှာပြုတ်ကျသွားလိမ့်မယ်ဒါကြောင့်အားပေးခြင်းနဲ့တင်တတမှာတင်တဲ့အတူမပြန်တန်းနိုင်တဲ့သူတွေကိုတင်ဆက်မခေါ်ဘဲနဲ့လွှတ်ချလိုက်ရတဲ့ခါမှာဝမ်းမနေပါနဲ့ဆုံးရှုံးသွားတဲ့ခါဝမ်းမနေပါနဲ့ဖယားမှာအကောင်းဆုံးအချန်စီရှိတယ်ဖယားကိုငါစိတ်ချတယ်ငါစိတ်မပူဖယားတစ်ခါငါအပေါ်မှာအမြဲတမ်းကောင်းမြတ်တယ်လို့ကျွန်တော်မြင်စေခြင်းနဲ့ဒီခါလေးတင်ကြိုက်တဲ့အလုပ်တွေတင်ဆုံးရှုံးသွားပါတင်ဆက်လုတ်ချင်တဲ့အလုပ်တွေကိုတင်လက်လွတ်လိုက်ရပါတယ်။တင်ဒီအလုပ်ကိုတင်သဘောကျတယ်ဒီအလုပ်မှာတင်အရန်အဆင်ပြေဒါပေမဲ့တင်တခါလေအဲ့အလုပ်ကိုတင်ထားခဲ့ရတာရှိပါတယ်။မထားခဲ့ရတဲ့အခါဒီမှာဖခင်အနာကက်မှာအကောင်းဆုံးနေပယ်တစ်ခုအကောင်းဆုံးယူပါယုံတစ်ခုပြချင်လို့တင်အဲ့ဒီအရာကိုဆွတ်လုတ်ခဲ့ရတယ်ဆိုတာကိုမြင်စေခြင်းတယ်။ကျွန်တော်လွန်ခဲ့တဲ့10နှစ်လောက်ကကျွန်တော်အလုပ်လုပ်တဲ့အချိန်မှာကျွန်တော်အမှုတော်စောင့်နေတဲ့တစ်ဖက်မှာစံစာကျောင်းမှာကျွန်တော်တင်နန်းမှုတစ်ယောက်လုပ်တယ်။ဒါနဲ့ကျွန်တော်တင်နန်းမှုပြီးခဲ့တဲ့ကာလဆိုကျွန်တော်အလုပ်ပြန်ဆင်းရတယ်အဲ့ ਨੇ ကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာဇွန်လင်းအောင်ကကျွန်တော်ပြောတယ်ဆရာဂျောရှုဝါဒီအလုပ်ကိုထွက်လိုက်တော့လို့ကျွန်တော်ပြောတယ်ဒါနဲ့ကျွန်တော်ဘာဖြစ်လဲဆိုကျွန်တော်မထွက်ချင်ဘူးဒီအလုပ်ကကျွန်တော်တို့အရန်အဆင်ပြေတယ်ဒီအလုပ်ကကျွန်တော်တို့လစာကောင်းတယ်ဒီအလုပ်ကကျွန်တော်တို့ယာဒူးရှိတယ်ကျွန်တော်တက်တက်တတနဲ့လှုပ်ရတယ်မလေးရှားမှာရှိတဲ့မြန်မာလူမျိုးတွေနဲ့ရှင်ငါအရန်တက်တက်တတနဲ့လှုပ်ရပြီးငါအလုပ်တွေအဆင်ပြေတယ်ငါဘာလို့ဆုံးရှုံးရမှာလဲမဟုတ်ဘူးဖခင်ရဲ့အတန်ကထွက်လိုက်တော့ဒီနေရာကနေရှောင်လိုက်တော့လို့ကျွန်တော်ပြောတဲ့ခါမှာကျွန်တော်ကြောက်နေတယ်ဒါကျွန်တော်တစ်ပတ်လောက်အစာရှောင်လိုက်ရတယ်တပတ်လောက်အစာရှောင်တော့ဖရာသခင်ကြီးကနေပြီးတော့အဖြေရတယ်ငါနားရမယ်ဒါပေမဲ့ကျွန်တော်အထင်မှာဘာဖြစ်လဲစွဲလန်းနေတုံးပဲအမေကျွန်တော်စွဲလန်းနေပြီပဲငါဆုံးရှုံးခံမယ်ငါလက်လွတ်လိုက်တော့မယ်ငါခါချလိုက်တော့မယ်ဆိုပြီးခါမှာကျွန်တော်ဒါကြောင့်ဒီနေ့ဒီအခြေအနေမှာဖရာရဲ့နှုတ်ကပတ်တော်ကိုကျွန်တော်ဝေငှပြီးဖရာသခင်ရဲ့ဗိတ်သိမ့်နဲ့ confident နဲ့တတ်သိခံပြီးဝေငှရတဲ့တရားဟောဆရာဖြစ်လာတာကျွန်တော်ရဲ့ဖခင်ကပြောတယ်မင်းတစ်ဖက်မှာကမျက်နှာငယ်ပြီးအလုပ်လုပ်ရတယ်တဖက်မှာကယုံကြည်ခြင်းနဲ့တရားဟောရတယ်။နောက်နေမျက်နှာငယ်ရတယ်မကြိုက်ဘူး။ဒါကြောင့်ဖခင်ရဲ့အလိုတော်နဲ့မညီတဲ့နေရာမှာကျွန်တော်မနေတတ်ဖို့လိုတယ်။တဖက်မှာကအရက်ခွက်ငှဲ့ရတယ်။တဖက်မှာကနှုတ်ကပတ်တော်ငှဲ့ရတယ်။
တဖက်မှာကအရက်တိုက်တယ်တဖက်မှာကနှုတ်ကပတ်တော်ကပြောတယ်အရက်မတော်အောင်နောက်နေကြတော့အရက်ပြန်ငှဲ့တယ်ဘုရားသခင်အလိုတော်မရှိဘူးတချို့သောနေရာတွေဘုရားသခင်ကျွန်တော်တို့ခွာခိုင်းတဲ့အခါဘုရားသခင်ကျွန်တော်တို့တာ၍ကောင်းတဲ့နေပယ်ကိုဘုရားသခင်ပို့ခြင်းလို့သင်ဖျားကိုစိတ်ချပါအဲ့ဘုရားကိုယုံကြည်ပါလို့ကျွန်တော်အားပေးခြင်းလေအခုဒီမှာဘာဖြစ်တော့လဲဆိုအာမလက်လူတွေကလာပြီးစစ်တိုက်တယ်အာမလက်လူတွေလာစစ်တိုက်တဲ့အခါမှာဘာပါသွားလဲဆိုလို့ရှိရင်သူတို့တိုင်းပြည်မှာရှိတယ်သူတို့ရဲ့မြို့မှာရှိတယ်အဲ့ဒီဒါဝိရဲ့တပည့်တွေအယောက်600ရှိတယ်။အဲ့ဒီအယောက်600ကဘာစားဖြစ်တော့လဲဆိုသူတို့ရဲ့မယားတွေအကုန်လုံးအာမလက်လူတွေလက်နဲ့ပါသွားတယ်။သူတို့ပဲပါတာမဟုတ်ဘူးဘယ်သူလဲပါလဲဆိုဒါဝိရဲ့မယားတွေလည်းပါသွားတယ်။ဒါဝိမိသားစုလည်းပါသွားတယ်။သူ့ရဲ့တပည့်တွေရဲ့မိသားစုလည်းပါသွားတယ်။ဒီအချိန်အနည်းမှာဘဝမှာအဆုံးရှုံးဆုံးနဲ့စိတ်တက်အကြဆုံးကဒါဝိပဲ။ဆုံးရှုံးသွားပြီ။အဲ့အခုဒီမှာဘာဖြစ်တော့လဲဆိုလို့ရှိရင်အခန်းငယ်အခန်းကြီး30အပိုင်ငယ်4မှာငိုတန်ကိုလွင့်ရအာကုန်ဒီတိုင်အောင်ငိုကြွေးကြ၏ဒါဝိဒ်မယားနှစ်ယောက်ယေဇရေလမြို့သူအဟိနောင်နှင့်နာဗလမယားကရမီလာမြို့သူအဘီဂဲလာတို့လည်းပါသွားကြပြီဒါဝိဒ်သည်အလွန်စိတ်ညိုညင်ဆင်းရဲ၏ဒါဝိဒ်ဘာဖြစ်လဲအလွန်စိတ်ညိုညင်ဆင်းရဲတယ်ဒါဝိဒ်စိတ်တက်ကြတယ်ဒါဝိဒ်စိတ်ပြတ်တယ်လူများတို့ဒီလဲမိမိတို့သားသမီးများကြောင့်စိတ်ညိုးငယ်တဲ့ဖြစ်လူတွေလည်းစိတ်တက်ကြသူတပည့်အယောက်600ရှိတယ်သူတို့လည်းစိတ်တက်ကြတယ်သူတို့သားသမီးတွေသူတို့မယားတွေပါသွားတယ်အကုန်လုံးရဲ့ပြစ်မှတ်တွေအခုဘသူရှိကိုတယ်လာလဲဆိုတော့ဒါဝိဒ်ရှိကိုတယ်လာတယ်ဒါဝိဒ်ကြောင့်တကယ်တော့ဒါဝိဒ်ဘာမှမလုပ်ဘူးအခက်ခဲကြုံတဲ့အခါလူတွေကတစ်ခါတစ်ခါပါလူတွေကိုပဲအပြစ်ရှာတတ်တယ်ဖျားနဲ့ဖြည့်ရှင်းရမယ်အစားဖျားသခင်ထံပြန်မလာပဲလူတွေကိုပဲအပြစ်တင်ခြင်းနဲ့ဟိုခေါင်းဆောင်ကြောင့်ဒီဆရာကြောင့်ဒီလူကြောင့်ဒီလူဖြစ်ရတာ no အဲ့ဒါအခုဒီမှာဘာဖြစ်တော့လဲဆိုတော့အဲ့ဒီလူဖြစ်လို့တဲ့ဒါဝိတ်ကိုကြောက်ခဲနဲ့ပေါက်မြည်ဟုဆိုကြ၏တဲ့သူတို့ဘာဆုံးဖြတ်ချက်ချလဲဆိုတော့ငါတို့ဒါဝိတ်ကိုကြောက်ခဲနဲ့ပေါက်တက်ရအောင်ဒါဝိတ်ကိုငါတို့စီရင်ရအောင်ဒါဝိတ်ကိုငါတို့ဒုက္ခပေးရအောင်ဒီချိန်မှာဒါဝိတ်ဘာမှလုပ်စရာမရှိတော့ဒါဝိတ်ကြောင်ပိတ်တဲ့ကာလလူတွေအားလုံးရဲ့သူတို့မယားတွေပါသွားတာသူတို့တွေဆုံးရှုံးတာအားလုံးရဲ့အပြစ်တင်ခြင်းနဲ့ဝေဖန်ခြင်းကဘသူရှိလာလဲဆိုတော့ဒီဒါဝိဒ်ရှိကိုအားလုံးကပြစ်မှတ်ထားတဲ့ကာလအဲဒီကာလမှာဒါဝိဒ်ဘာစလုပ်တော့လဲဆိုရင်ဒါဝိဒ်ကဒါဝိဒ်မူကားတဲ့မိမိဖျားသခင်ထာဝရဖျားကိုကိုးစားလျက်နေ၏ဒီချိန်မှာဒါဝိဒ်ဘာစလုပ်တော့ဆိုမိမိဖျားခင်ထာဝရဖျားကိုကိုးစားလျက်နေတယ်သူတို့ပြန်လာတယ်သူတို့ဇီးကလက်ကိုကြီးလိုက်တယ်ရန်သူတွေဖြတ်စည်းသွားတယ်ရန်သူတွေကသူတို့မယားတွေကိုဖမ်းသွားတယ်အကုန်ပါသွားပြီအဲ့အချိန်မှာလူတွေကကြောက်ခဲနဲ့ပေါက်တော့မယ်ဒီလိုကာလမျိုးမှာကျွန်တော်တို့ဘာလုပ်ရမလဲဒီလိုကာလမျိုးမှာကျွန်တော်တို့ဘယ်လိုဆုံးဖြတ်ချက်ချရမလဲတင်ရောအခုကာလမှာမိသားစုကိုငွေမထောက်ပံ့နိုင်တဲ့အားတွေရှိမယ်ပတ်စံမပိုးနိုင်တာတွေရှိမယ်ကိုယ်တိုင်နေစရာစားစရာအဆင်မပြေရုန်းကန်ရတဲ့အားတွေရှိဒါပေမဲ့အဲ့ဒါအဆုံးမဟုတ်ဘူးဆိုတာကိုတော့သိစေချင်တယ်ဒါဝိတ်လည်းရင်ဆိုင်ရတယ်ဒါမျိုးတွေကဒါမျိုးတွေကအေလိယလည်းရင်ဆိုင်ရတယ်ဒါမျိုးတွေကအာဗြဟံလည်းရင်ဆိုင်ရတယ်အာဗြဟံလည်းအစာခေါင်းပါခြင်းဆိုတာကြုံတယ်ဟိုကျွန်တော်တို့ကတခါလေကြာရင်ဘဝမှာတခခုကြုံရင်ငါဆုံးရှုံးပြီငါအနာကက်ကပြီးသွားပြီလို့ထင်တယ်တင်မပြီးသေးပါဘူးဆိုတော့ကိုတော့အရင်သိစေချင်တယ်ဒီမှာမပြီးသေးဘူးဒါဝိတ်ကဘာလို့မှမသိတော့အခုကပြဿနာကလူတွေကသူ့ကိုတတ်ချင်တယ်လူတွေကသူ့ကိုထောင်ချောက်ဆင်ထားချင်တယ်အဲ့ခုဒါဝိဒ်ဘာစားလို့လဲဆိုတော့ဒါဝိဒ်မူကမိမိဖျားသခင်ထာဝရဖျားကိုကိုးစားလျက်နေ၏ကျွန်တော်တို့ဖျားကိုကိုးစားရမယ်အချိန်ဒီအချိန်ကကျွန်တော်တို့ဖျားသခင်ရဲ့မျက်နှာကိုရှာရမယ်အချိန်ပဲဒီအချိန်ကကျွန်တော်တို့ဖျားသခင်ဘက်ကိုပြန်လာရမယ်အချိန်ဖျားကသူနဲ့ပုံနီးဖို့အတွက်ဆွဲခေါ်လိုက်တာပါတကယ်တော့လူတွေကဒါဝိဒ်ကိုလှုပ်ကြံမှုစဉ်းစားနေတာဒါပေမဲ့ဒါဝိဒ်တစ်ချက်ပြန်ထလာရင်ဒါဝိဒ်ကအဲ့ဒီဗိတ်သိမ်းနဲ့ထလှုပ်ရှားရင်အာမလက်လူတွေအကုန်ဂျုံးပြစ်ပြီ။ဒါနဲ့အခုဒီမှာဒါဝိဘာလုပ်တော့လဲ။ဒါဝိထာဝရဖျားကိုကူးစားတယ်။ထာဝရဖျားကိုကူးစားတယ်။တခါတခါမှာကျွန်တော်တို့ကလူ600ဆိုတဲ့ခေါင်းဆောင်ကိုအပြစ်တင်ဝေဖန်တဲ့အဖွဲ့ထဲမှာတခါလေးပါချင်တက်တယ်။အာဒီစတရာဒီခေါင်းဆောင်ဒီတယောက်ကျွန်တော်တို့ကတခါလေးကအဲ့ဒီ600အဖွဲ့ထဲကနေပြီးတော့ကြောက်ခဲနဲ့ဝိုင်းပောက်တဲ့သူထဲမှာတခါလေးဟာသားလို့လှောင်ပြောင်တဲ့ပြိသက်ထဲမှာပါချင်တက်တယ်။မကျွန်တော်တို့မသိတာဒါဝိတ်ကလည်းဖျားနဲ့ဂျားထဲမှာဘာလို့စက်ကတ်နေလဲကျွန်တော်တို့မသိကြဘူးအခုတော့ကြည့်ဒါဝိတ်ကတကယ်ချောင်ပိတ်နေတာမဒါဝိတ်ကဖျားနဲ့အမှန်ကန်စက်ကတ်ပြီးကောက်ထလာတဲ့အချိန်မှာအကုန်ပြန်ရောက်လာတာ
တကယ်လို့များကျွန်တော်တို့သာလှောင်ပြောင်တဲ့အဖွဲ့တွေမှာပါခဲ့မယ်ဆိုရင်အဆက်ကွဲပြီကြောက်ခဲနဲ့ပေါက်မဲ့အဖွဲ့တွေမှာပါခဲ့မယ်ဆိုရင်အဆက်ကွဲပြီဘာမျက်နာနဲ့သွားထားမလဲဟောကျွန်တော်တို့ကဘေတော်မှာဖျားသခင်ဗိတ်သိမ့်တဲ့သူတွေကိုအပြစ်တင်တာတွေဝေဖန်တာတွေတရားစီရင်တာတွေလုပ်တဲ့အလုပ်တွေကိုကျွန်တော်တို့ရှောင်ဖို့အတွက်အရန်အရေးကြီးတယ်သူအားနေတဲ့အခါတွေရှိမယ်သူတစ်ခါလေးစိတ်ဓာတ်ကျတဲ့အခါတွေရှိမယ်ကျွန်တော်တို့အဲ့ကိစ္စတွေမှာကျွန်တော်တို့ဟာကြောက်ခဲနဲ့ပေါက်မဲ့ပြိတ္တထဲမှာမပါပါနဲ့ဘာလို့ဆိုတော့ဒါဝိကဒီမှာဘာပြန်လုပ်လဲဆိုရေးလဲချောင်းပိတ်နေတဲ့အချိန်မှာဖျားနဲ့ရေးလဲပြန်ဆက်ကတ်တာရေးလဲချောင်းပိတ်နေတဲ့အချိန်မှာဖျားနဲ့ရေးလဲ तू ကဖျားနဲ့အချိန်ယူတော့လားဟာလေလုယာဒီမှာအခုအဲ့ဒါနဲ့ဖျားကို तू ကိုးစားလဲနေတယ်အင်္ဂလိပ်စကားလုံးလေးကိုကျွန်တော်သဘောကျတယ်အဲ့ဒီစကားလုံးလေးကဘာလဲဒါဝိဒ်ဒီတဲ့ David encouraged himself in the Lord တခင်ဖျား၌ဒါဝိဒ်ဒီတဲ့မိမိကိုယ်ကိုအားပေးလျက်နေ၏ဒီလိုစိတ်သက်ကြစရာအချိန်တွေမှာဒါဝိဒ်ငါသုံးမရတဲ့ကောင်ပါကွာငါတော့သွားပါပြီကွာငါအလုပ်တွေအစင်မပြေတော့ငါအလုပ်တွေပြန်မရနိုင်တော့ဘူးစိတ်သက်ကြရတယ်ကွာဒီနိုင်ငံမှာနေရတာအစင်မပြေဘူးကွာဟိုနိုင်ငံထက်သွားဦးမယ်ကွာဟိုဒီနိုင်ငံမှာဆက်နေရတာအစင်မပြေဘူးကွာဟိုဘက်ပြန်တော့မယ်ကွာဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်ဒါဝိတ်အဲ့ဒါမလုပ်ဘူးဒါဝိတ်ကလေကိုအသုံးမရတဲ့ပုံစံမျိုးအခြေအနေတွေမကောင်းတော့တဲ့ပုံစံမျိုးနဲ့မခံစားပဲ David encouraged himself in the Lord ဒါဝိတ်ကမိမိကိုမိမိအားယူလျက်နေတယ်အားပေးလျက်နေတယ်ဒါဝိတ်ဘာလုပ်လဲဒါဝိတ်အဲ့ဒီလိုစိတ်သက်ကြစရာအခြေအနေမှာဒါဝိတ်ကိုဘာလုပ်လဲဟေးမင်းကအကောင်းဆုံးလူဖြစ်တယ်မင်းကတာပြည့်ကောင်းတဲ့ဘဝကိုရမယ့်သူဖြစ်တယ်မင်းကတာယာသောမျက်နှာမှာနေရာချလျက်ရှိတယ်မင်းကအကောင်းဆုံးသောအသီးအပွင့်တွေဝေစားလာမယ့်သူဖြစ်တယ်မင်းအပြည့်လူပေါင်းများစွာပြောင်းလဲမယ်အဲဒါဝိတ်ကသူ့ကိုယ်သူအားပေးနေရမှန်ကြည့်ပြီးအားပေးနေဒါဝိတ်မင်းဟာတရက်ကြရင်အောင်မြင်ပြီးတော့ဘယင်ဖြစ်လာမယ့်သူဖြစ်တယ်မင်းကယူပါယုံရှိတယ်မင်းရတရက်ကြိုင်ဘယင်ဖြစ်လာမှာဒါကြောင့်လူတွေကြောက်ခဲနဲ့ပောက်တာတွေလူတွေအပြစ်တင်ဝေဖန်တာတွေပေါ်မှာစိတ်တက်မကြနဲ့မင်းတတိရှိရှိနဲ့ဆက်ပြီးမတ်တရက်ဖို့လိုတယ်ဒါဝိတ်သူ့ကိုယ်သူဘာလုပ်လဲသူ့ကိုယ်သူအားပေးတယ်ဒါကြောင့်တင်းအခုအချိန်ဒီမှာအားပေးပါအားပေးပါကိုပြောပါကိုပြောပါငါအဖျားလူဖြစ်တယ်ငါဘရောမှမဆုံးရဘူးငါဘယ်တော့မှမဆုံးရှုံးဘူးငါတာရွေးကောင်းတဲ့လဆာရမယ်ငါတာရွေးကောင်းတဲ့ကိုယ်ပိုင်လုပ်ငန်းတွေရမယ်ငါရဲ့စီးပွားရေးတွေဟာအသက်ဝင်လာမယ်။ငါတာပြည့်ကောင်းတဲ့စီးပွားရေးတွေကိုပိုင်ဆိုင်ရတဲ့သူဖြစ်မယ်။ငါစီးပွားရေးတွေတိုးချဲ့မယ်။ငါတာပြည့်ကောင်းတဲ့လုပ်ငန်းတွေကိုပိုင်ဆိုင်မယ်။ကိုအားပေးပါ။ကိုစိတ်သက်ကြတဲ့စကားတွေနဲ့မပြောပါနဲ့တော့။လူတွေကလည်းအပြစ်တင်တယ်။ကိုလည်းအပြစ်တင်တင်ဟာရှုံးပြီပဲ။ဒါကြောင့်လူတွေအပြစ်တင်နေပါစေ။တင်ဟာကိုအပြစ်တင်အပြစ်မတင်သေးသေး၍တင်ဟာရှုံးနိုင်တော်သူလုံးဝမဟုတ်ဘူး။ဒါဝိတ်ကသူ့ဘာသူသူအပြစ်မတင်။ထာဝရပြားသည့်ငါ၏အလင်းငါ့ကိုကယ်တင်တော်မူသောအရှင်ဖြစ်တယ်။အဘဲသူငါကြောက်အောင်လေအဘဲသူငါကြောက်အောင်လေငါ့ကိုကြိုက်စားဖို့ရင်လာကြတော့ရန်သူလူဆိုးတို့ဒီခြေတိုက်ပြီး၍လဲကြ၏ဒါဝိတ်ကတခြင်းနေဆိုတယ်ဒါဝိတ်တခြင်းနေဆိုတင်ဒီနဲ့တခြင်းနေထားဆိုရမယ့်အချင်းဖြစ်တယ်ငါဘက်မှာရှိတဲ့ဘုရားတာ၍ကြီးဟာလေလုယာငါတို့ဘက်မှာရှိတဲ့ဘုရားတာ၍ကြီးတခြင်းနေထားဆိုရမယ့်အချင်းဖြစ်တယ်ဒီချိန်မှာထာဝရဘုရားငါရဲ့အလင်းဖြစ်တယ်ငါရဲ့ရဲတိုင်းငါကိုးစားငါရဲ့ကိုးစားရငါရဲ့ကြောက်ငါရဲ့တခြင်းဆိုရကြောက်ငါရဲ့ဥချိုဖြစ်တယ်။တင်ကြီးချိန်မှာရဲရင်ပြီးတခြင်းနေထဆူရမယ့်အချိန်ဖြစ်တယ်။ဒါဝိတ်ကအဲ့ဒီအချိန်မှာတခြင်းနေထဆက်တယ်။ဒါဝိတ် encouraged himself in the law သူတခင်ဘုရား၌ကိုအားယူတယ်။ထာဝရဘုရားကငါ့ရဲ့ကြောက်ဘယ်သူငါကြောက်ပါလဲ။ငါ့ကိုကြိုက်စားဖို့လာတဲ့ရန်သူတွေဟာငါတစ်ဖက်ကနေတတ်ချတော့လေ။ငါနှလုံးဟာမကြောက်တတ်။သူနှလုံးကလုံးဝမကြောက်တတ်ဘူး။ဒီနေရာမှာတင်ကိုတင်ယူပါ။ဒီနေ့တင်ယူပါ။ငါကိုအားပေးမယ်။ငါကိုယ့်အကူအားပေးရမယ်ငါအားငယ်နေလို့မရဘူးငါတိမ်ငယ်နေလို့မရဘူးအားငယ်တာဘုရားသခင်ကိုပုံကန်တာနဲ့အတူတူပဲအားငယ်တဲ့စိတ်ဓာတ်ကတခါလေကောင်းတယ်လို့ထင်တာအဲ့ဒီအားငယ်တဲ့စိတ်ဓာတ်ကဘုရားသခင်ကိုပုံကန်ပြီးဘုရားရဲ့နာမနဲ့ဘုရားရဲ့ဘုံရှုံချတာနဲ့အတူတူပဲဣတရီလလူမျိုးတွေကခါနန်ပြည်ကိုသွားစူးစမ်းတဲ့အခါမှာ12ယောက်သွားတယ်10ယောက်ကဣတရီလလူမျိုးတွေအဲ့ဒီ spy 12ယောက်က10ယောက်ကခါနန်ပြည်ကိုကြည့်ပြီးတော့စိတ်ဓာတ်ကြခါနန်ပြည်ကိုမကောင်းလို့ပြောတယ်ဖျားသခင်ကပြောတယ်မင်းတို့အတွက်ကောင်းတဲ့ပြည်ကိုငါပြင်ထားတယ်နို့နဲ့ပြားရည်စီးတဲ့ပြည်ကိုငါပြင်ထားတယ်လို့ပြောတယ်ဒီ၁၀ယောက်ကကြည့်ပြီးတော့အဲ့ဒီမှာရှိတဲ့ရန်သူတွေကိုကြည့်ပြီးတော့မလွယ်ဘူးတဲ့စစ်တိုင်ငါတို့တေပါတဲ့သူတို့ရှိမှငါတို့ကနှံကောင်လောက်ပဲရှိတယ်ငါတို့ကသူတို့ရှိမှအကုန်ပျက်စီးသွားလိမ့်မယ်ငါတို့ကတေဖို့ကျင်းတေသွားပြီလေမသွားတာကောင်းတယ်ငါတို့အီဂျစ်ပဲပြန်မယ်အဲဂုတုပဲပြန်မယ်ကျွန်ပြန်လုံးမယ်သူတို့ရဲ့စိတ်ဓာတ်ကအားငယ်တိမ်ငယ်တဲ့စိတ်ဓာတ်ရှိတယ်အဲ့ဒီစိတ်တက်ကဘသူ့ကိုပုံကန်တယ်လို့ကျမ်းစာပြောလို့ဆိုတော့ထာဝရဘုရားကိုပုံကန်တယ်မကောင်းတဲ့တဲ့င်းကိုကြားပြောကြတယ်အဲ့ဒီစကားပြောတဲ့နေရာလေးဂျူးပြက်ကလေးမှ9လပိုင်း9ရက်နေ့9လပိုင်းလို့ပြောတဲ့အခါမေလမဟုတ်ဘူး
off 9ရက်နေ့ဂျူးပြက်ကလေး9လပိုင်း9ရက်နေ့အဲ့ဒီ9ရက်နေ့မှာသူတို့ပြောတဲ့ဇကားကဘာဖြစ်ခဲ့လဲဆိုတော့ယေရုရှလင်ဗိမ္မာန်တော်ပျက်စီးတာအဲ့ဒီ9ရက်နေ့မှာပျက်စီးတာ off 9ရက်နေ့မှာပျက်စီးတာဘာဘူးလုံးလာပြီးတော့ယေရုရှလင်ဗိမ္မာန်တော်ကိုဖျက်ဆီးတာအဲ့ဒီ off 9ရက်နေ့မှာဖျက်ဆီးတာရောမအင်ပါယာယေရုရှလင်ကိုလာပြီးဖျက်ဆီးတာ off 9ရက်နေ့မှာဖျက်ဆီးတာအဲ့ဒီ off 9ရက်နေ့ကဂျူးလူမျိုးတွေအတွက်နမိတ်မကောင်းတဲ့နေ့ဖြစ်လာတယ်ဘာလို့လဲဆိုတော့မကောင်းတဲ့သတင်းတွေအများအားပြောလို့ဘဝမှာမကောင်းတာတွေကျင်ကြမယ်မကောင်းတဲ့သတင်းတွေအများပြောရင်ကျွန်တော်တို့ဟာမကောင်းတဲ့အနာဂတ်ကိုပိုင်ဆိုင်ရလိမ့်မယ်အဲ့ဒီပြောခဲ့တဲ့နာယီအဲ့ပြောခဲ့တဲ့စကားပြောခဲ့တဲ့နေ့ရက်ရောက်တိုင်းမှာအများအားအမင်္ဂလာတွေတွေ့ရလိမ့်မယ်အကြောင်းအမင်္ဂလာတွေမတွေ့ချင်ဘူးမင်္ဂလာရှိတာတွေပိုင်ဆိုင်ချင်ရင်ဒီနေ့ Facebook ပေါ်မှာလည်းမရေးနဲ့အနှုတ်လက္ခဏာစကားတွေမပြောနဲ့တငယ်ချင်းအချင်းချင်းအိမ်ထဲမှာတယောက်နဲ့တယောက်နေရင်လည်းအနှုတ်လက္ခဏာစကားတွေမပြောနဲ့မင်္ဂလာရှိတာတွေမပြောနဲ့ဘာပြောရမလဲ David encourage himself in the Lord တခင်ဖျား၌အာယူတဲ့စကားတွေကိုပြောပါတခင်ဖျား၌ကိုယ့်ဟာကိုအားပေးပါ Hey မင်းကောင်းတဲ့အနာဂတ်ကိုပိုင်ဆိုင်ရမယ် Hey ငါဟာကောင်းသောအနာဂတ်ကိုရရှိတော်သူဖြစ်တယ်ငါဟာဖျားသခင်နဲ့တူတဲ့တဒံတူတော်သူဖြစ်တယ်အဲဒါကြောင့်ငါမဆုံးရှုံးရဘူးငါမစင်းရဲရဘူးငါဘဝပြတ်စရာအကြောင်းလုံးဝမရှိဘူးဖျားခင်ကိုငါစိတ်ချတယ်ဒီနေ့ comment မှာရေးပါအခုတင်နားထောင်နေတဲ့ comment မှာချရေးပါတင်ဘာလို့လဲဆိုတော့ကြွေးကြော်ပါတင်ရှိတဲ့နေရာကနေကြွေးကြော်ပါ comment ကနေကြွေးကြော်လို့ရတယ်ဝန်ခံပါဟာငါဟာအောင်မြင်မဲ့သူဖြစ်တယ်ငါဟာငါ့ရဲ့အနာဂတ်ဆုံးရှုံးစရာအကြောင်းမရှိဘူးငါအခုမလေးရှားမှာနေထိုင်တာငါဆုံးရှုံးစရာအကြောင်းမရှိဘူးငါရဲ့ပတ်ဝန်းကျင်မှာတော့ကြောက်ခဲနဲ့ပေါက်မဲ့အတန်တွေပဲကြားရတယ်ငါရဲ့ပတ်ဝန်းကျင်မှာတော့ကောင်းတဲ့သတင်းတစ်ခုမှမလာဘူးငါရဲ့ပတ်ဝန်းကျင်မှာကောင်းတဲ့သတင်းတွေတခုမှငါမကြားရဘူးပတ်ဝန်းကျင်မှာကောင်းတဲ့သတင်းတွေမလာပါနဲ့ပတ်ဝန်းကျင်မှာကောင်းတဲ့သတင်းတွေမကြားရပါနဲ့ပတ်ဝန်းကျင်ကနောက်ဆုံးတင်ကိုအပြစ်တင်တဲ့သတင်းတွေပြောနေရင်တောင်မှတင်ဟာမိမိကိုယ်ကိုမိမိအမြဲတမ်းအားပေးပြီးနေတတ်တဲ့သူဖြစ်ဖို့လိုတယ်ဆိုတာကိုနားလည်စေချင်တယ်အဲတော့မလေးရှားလူတွေဒီကာလဟာမလေးရှားမှာရှိတဲ့လူတွေအတွက်နော်မလေးရှားမှာရှိတဲ့ညီကိုမောင်နှမတွေအတွက်တကယ်ကိုစိတ်တက်ကြစရာပြဿနာအခြေအနေတွေကိုကြုံရတယ်ဆိုတာကျွန်တော်တို့နားလည်တယ်ဒါပေမဲ့ဒီပြဿနာတွေကိုဘလို့အနက်ဖွင့်တယ်လေအရေးကြီးပါတယ်ဒီပြဿနာတွေကငါ့ကိုကောင်းဖို့ဖြစ်တယ်ဒီပြဿနာတွေကငါ့ကိုအောင်မြင်ဖို့ဖြစ်တယ်ဒီပြဿနာတွေကငါ့ကိုချီးမြှောက်ဖို့အတွက်ဖြစ်တယ်ဒီပြဿနာတွေကငါ့ကိုပို့ပြီးတော့ဘုရားသခင်ရဲ့ဘုရားသခင်ငါ့ကိုခေါ်တဲ့ယူပါယုံနဲ့ပန်းတိုင်ကိုပို့ပြီးနီးကပ်လာဖို့အတွက်ဖြစ်တယ်ကြည့်ကြည့်ပါယောသက်ကမတရားမလုပ်ပါဘူးထောင်ကျသွားတယ်အဲ့ဒီထောင်ရောက်လို့သူဟာဘယင်ဖြစ်ဖို့အတွက်ဖာရောဘယင်နဲ့တွေ့ခွင့်ရတာဖြစ်တယ်ထောင်သာမရောက်ခင်ထောင်ထဲမှာရှိတဲ့သူတွေကသူအိမ်မက်အနက်ကိုမပြန်ပေးခင်ဒီစုဂျေစုကိုတင်တခါလေးအပါသုံးရလို့လေဘယင်ဖြစ်မှာနဲ့စုဂျေစုနဲ့ဘာဆိုင်လို့လေအတင်ထင်တတ်တယ်မဟုတ်ဘူးထောင်မှာရှိတဲ့ထောင်မှာရှိတဲ့သူတွေကို तू ဟာ prophet ပြုပေးတယ်အိမ်မက်တွေကိုအနက်ပြန်ပေးတယ်သူ့မှာရှိတာဒီစုလေးပဲရှိတာဒါပေမဲ့ဘုရားသခင်ရဲ့ဝိညာဉ်တော်ကပေးတဲ့စုဂျေစုတွေကိုတန်ဖိုးထားပါအဲ့ဒီစုဂျေစုတွေကဘာဖြစ်စေလဲဆိုတော့ तू နဲ့ဘယင်နဲ့တွေ့ဖို့အတွက်ဘုရားသခင်ရဲ့လမ်းဖွင့်ပေးတဲ့တကားဖြစ်လာခဲ့တယ်အကြောင်းတခါလေးပြဿနာတွေမတရားကြုံရတဲ့ပြဿနာတွေတင်တခါလေးတင်မဟုတ်တာမလုပ်ပါဘူးတင်အခုကာလမှာတင်မဟုတ်တာမလုပ်ပါဘူးဒါပေမဲ့တင်တခါလေးအခက်ခဲတွေကြုံရတယ်အဲ့ဒီအရာတွေကတင်ရှုံးနှိမ်ဖို့ဖြစ်တယ်လို့ခံယူရင်တင်ကရှုံးနှိမ်တော်သူဖြစ်လာပဲအဲ့ပြဿနာတွေကငါ့ရဲ့အနာဂတ်ကိုပိုကောင်းဖို့အတွက်ဖြစ်လာလိမ့်မယ်လို့ခံယူရင်အဲ့အနာဂတ်ကကောင်းတဲ့အနာဂတ်ဖြစ်လာလိမ့်မယ်ဒါကြောင့်ဒီကာလမှာကျွန်တော်တို့ကအနှုတ်လက္ခဏာစကားတွေမပြောပါနဲ့ဒီကာလမှာမကောင်းတဲ့သတင်းတွေကိုကြားမပြောပါနဲ့အဲ့မကောင်းတဲ့သတင်းတွေကိုကြားပြောတဲ့သူတွေပဲဆုံးရှုံးရပါတရက်မှာနော်ဒီတချင်းနဲ့ခစ်စားပါတယ်အရှိမပင်လေကြီးနဲ့ဣသရေလလူမျိုးတွေကအရှိမပင်လေကြီးကိုတွေ့ရတယ်အနောက်မှာဖာရောမင်းရဲ့စစ်တပ်တွေကလိုက်လာတယ်အနောက်မှာဖာရောမင်းရဲ့အဲဂုဒုစစ်သားတွေကအကုန်လိုက်လာကြတယ်ဘသူဂျောင်ပိတ်နေလဲဘသူလမ်းပြောင်းနေလဲဆိုရင်ဣသရေလလူမျိုးတွေဟာပင်လေနဲ့ဖာရောဘုရင်ရဲ့စစ်တပ်ကြားမှာလမ်းပြောင်းနေပါတယ်အဲ့ဒီအချိန်မှာသူတို့ဘသူအပြစ်တင်လဲမောရှေကိုအပြစ်တင်တယ်မောရှေမင်းခေါ်လာလို့ငါတို့အခုဒီမှာတည်ရတော့မယ်ငါတို့ဒီမှာတည်တာထက်ဆိုင်ရင်အဲကုဒုမှာတည်တာပိုကောင်းတယ်ငါတို့အဲကုဒုမှာကျွံပြန်လောက်တာပဲပိုကောင်းတယ်ငါတို့ဒါကြောင့်မင်းငါတို့စကားနားထောင်မှုမပြောပါနဲ့တော့ငါတို့ပြန်ပရစီငါတို့အဲကုဒုကိုပြန်ရအောင်လို့ခွန့်တောင်းတဲ့အခါမှာဖယားသခင်ဟာပင်လယ်နီကိုနှစ်ချမ်းခွဲပေးတယ်ဖယားသခင်ကပင်လယ်နီကိုနှစ်ချမ်းခွဲပလိုက်ပြီးတော့ဘာလုပ်ပေးလဲကျွန်တော်တို့သွားရမယ့်လမ်းကိုပဲပြင်ပေးတယ်မဟုတ်ဘူးကျွန်တော်တို့သွားမယ့်လမ်းကိုပဲပြင်ပေးတာမဟုတ်ဘဲနဲ့အနောက်မှာလိုက်လာတဲ့ရန်သူရဲ့စစ်တပ်ကိုဖျားဘာလို့လိုက်လဲဆိုတော့ရန်သူတွေရဲ့ဘိန်းတွေကိုဖျားသခင်ကသူတို့စီးလာတဲ့မြင်းစီးသူရဲ့စစ်သူရဲတွေစီးလာတဲ့မြင်းယထာကြီးတွေရဲ့လှဲဘိန်းတွေကိုဖျားသခင်ကဘာလို့လိုက်လဲဆိုတော့ချိုးတဲ့စီတယ်တဲ့ဒီခက်နဲ့ပြောမယ်ဆိုရင်တော့တာယာဘိန်းတွေကိုလေလျှော့လိုက်တာအဲ့ဒီသူတို့ရဲ့ဘိန်းတွေအားလုံးကဘိန်းဆိုတာဘာပဲပြောတာအလင်အမြန်နဲ့လာတဲ့အရာမဲ့တင့်ကိုတခါလေးရန်သူကကြိုက်စားဖို့အတွက်လာတယ်အလင်အမြန်နဲ့လာတယ်
မသိစိတ်တက်မကြပါနဲ့ prophet ပြုပြီးကြီးညာလိုက်ပါငါ့ကိုကြိုက်စားမဲ့လာတဲ့ရန်သူတွေရဲ့လဲဘိန်းတွေအားလုံးလေလျှော့ခံရမယ်အဲ့ဒီလဲဘိန်းတွေအားလုံးချို့တဲ့သွားမယ်ကြီးညာပလိုက်ပါတင့်ုံဒီနေ့ဆုံးရှုံးစီဖို့အတွက်ဘာကိစ္စနဲ့တင့်ုံဆုံးရှုံးဖို့အတွက်စာတန်ဟာကြံစီနေလဲမသိစိတ်တက်မကြနဲ့ရန်သူရဲ့လဲဘိန်းတွေအကုန်လုံးချို့တဲ့ရတဲ့အချိန်ရောက်လာပြီရန်သူရဲ့လဲဘိန်းတွေချို့တဲ့တဲ့နေ့ရက်ရောက်လာပြီဒီနေ့တင့်ကိုရှုံးနိုင်ဖို့ရန်အတွက်အကြံစီနေတဲ့စာရမဏတ်ရဲ့နီးဖြူဟာတွေအားလုံးဟာချို့တဲ့တဲ့ကာလပြန်ရောက်လာပြီတင့်ပေါ်မှာဘုရားသခင်ထားတဲ့ခေါ်ခြင်းဟာအားကြီးတဲ့ကာလပြန်ရောက်လာမယ်ဆိုတော့ဒီနေ့ကြေညာပလိုက်ပါမိမိရှိတဲ့နေရာနဲ့ကြေညာပါကွန်မန့်နေမှာရေးပြီးကြေညာပါလူတိုင်းကိုကြားအောင်ပြောပလိုက်ပါငါအောင်မြင်မဲ့သူဖြစ်တယ်ငါဒီပင်လယ်နေမှာမသေးဘူးငါဖာရောဘုရင်ရဲ့စစ်သားတွေနဲ့ငါမသေးရအောင်ငါရှုံးနေမှာမဟုတ်ဘူးတင့်ရဲ့ကြုံနေရတဲ့ပြဿနာတွေကိုဘလို့အနက်ဖွင့်တယ်လဲဆိုတာအရင်အရေးကြီးတယ်ဆိုတော့ကိုနားလည်စေချင်တယ်ဒါကြောင့်ဒါဝိဒ်ကဒီလိုသချင်းဆက်တယ်ဘလို့သချင်းဆက်လဲအကျွန်ုပ်ရဲ့ရန်သူတို့အရှိမကျွန်ုပ်ကိုအဆက်ခွဲတော်မူသောဘုရားလို့သူသချင်းမဆက်ပါဘူးအကျွန်ုပ်ရဲ့ရန်သူတို့အရှိမအကျွန်ုပ်ဖို့ဇပွဲကိုခင်းတော်မူ၏အကျွန်ုပ်ဤခေါင်းကိုစီနဲ့လိမ့်တော်မူ၏ကျွန်တော်ရဲ့ခွက်ဖလားသည်ရှန်လျက်ရှိပါ၏ဒီလိုကြွေးကြော်အမယ်ငါရန်သူတွေရှိတယ်အတိုက်ခိုက်တွေရှိတယ်စိတ်တကြစရာတွေကြုံနေရတယ်ဒါပေမဲ့ဒီစိတ်တကြခြင်းအလဲမှာအကျွန်ုပ်ရဲ့ရန်သူတို့အရှိမအကျွန်ုပ်ဖို့ထာဝရဘုရားသည်ဇပွဲကိုခင်းမယ်လို့အနက်ပြန်ရပါမယ်ကျွန်ုပ်ရန်သူတွေအရှိမကျွန်ုပ်ကိုအဆက်ခွဲစီတော့မယ်လို့အနက်မပြန်ဘဲနဲ့သင်ကြုံနေတဲ့အတွေ့အကြုံတွေကိုဘလို့အနက်ပြန်နေတယ်လဲသိအရေးကြီးပါတယ်ဒါကြောင့်ဒါဝိဒ်ကတော့အကျွန်ုပ်ရန်သူအရှိမကျွန်တော်ဇပွဲခင်းမယ်ကျွန်ုပ်ခေါင်းစီနဲ့လိမ့်မယ်အဲ့ဒါပါလေကျွန်ုပ်ဘိတ်သိမ့်မယ်ကျွန်ုပ်ရန်သူတွေအရှိမကျွန်တော်ငါဖျားငါ့ကိုဘိတ်သိမ့်မယ်ငါ့ကိုချီးမြောက်မယ်ကျွန်ုပ်ရန်သူတွေရဲ့အရှိမကျွန်ုပ်ရဲ့ခွက်ပလားကိုသူကရှံစေလိမ့်မယ်ယုံကြည်ပါစိတ်ချပါဒါကြောင့်ဣတရီလာလူမျိုးတွေဟာအဲကုဒုတိုင်းပြည်မှာဖျားသခင်ရဲ့ဖြက်စီးတဲ့ကောင်းကင်တမန်ဟာတတိုင်းပြည်လုံးကိုလာဖြက်စီးတဲ့အခါလူတွေကဖျားသခင်ကိုပုံကန်ကြအဲ့ဖျားမကောင်းဘူးအဲ့ဖျားမကောင်းဘူးအဲ့ဒီကြားထဲမှာဣတရီလာလူမျိုးတွေကဘာလုပ်လဲသူတို့ရဲ့အိမ်တွေမှာပတ်သက်ခါသူ့ရဲ့အသွေးကိုသူတို့တုတ်လိမ့်နာတယ်ပြီးတဲ့အခါလူတိုင်းအိမ်တွေ၌စားခြင်းအမှုမှတပါအခြားသောအမှုမပြုဘူးအဲ့ဒါပါလေရန်သူတွေအရှိမစပွဲခင်းတာအဲ့ဒီသူတို့စားကြတယ်တောက်ကြတယ်ဖြက်စီးတဲ့ကောင်းကင်တမန်လာတယ်ဒါပေမဲ့အဲ့ဒီဖြက်စီးခြင်းကတင့်အိမ်အတွက်မဟုတ်ဘူးအဲ့ဒါသူများအိမ်အတွက်ပဲသင်မြင်ရမယ်ဖြက်စီးခြင်းတွေဒီကာလမှာရှိပါတယ်အဲ့ဒါတွေကငါအတွက်မဟုတ်ဘူးအဲ့ဒါအေကုတုအတွက်အေကုတုဆိုတာပါလေဤလောကလောကကိုစီရင်ဖို့လာတာငါအတွက်မဟုတ်ဘူးလို့သင်မြင်ရမယ်အဲ့ဒါငါ့ကိုမထီရအောင်အဲ့ဒီပြဿနာတွေကငါအပေါ်မှာမတက်ရောက်အောင်အခုကဘာမှာစီးပွားရေးတွေခက်ခဲတယ်ကဘာမှာလုပ်ငန်းတွေအခက်ခဲရှိတယ်ဝင်ငွေတွေခက်ခဲရှိတယ်အဲ့အခက်ခဲတွေကငါအတွက်မဟုတ်ငါဖျားသားသမီးဖြစ်တယ်ဖျားခင်ငါ့ကိုကွဲကာမယ်လို့ကျွန်တော်တို့ကစိတ်ချခြင်းရှိရမယ်ငါတို့အဲ့ပေါ်မှာစိတ်ချမှုရှိပြီးတော့ရေးလဲဖျားသခင်ရဲ့ဘက်မှာမတက်ရက်ပြီး David encourage himself in the Lord ဖျားသခင်၌သူသည်အားယူလျက်နေတယ်ကိုယ့်ဘာကိုအားယူပါဒီနေ့အားယူရမယ့်အချိန်ဖြစ်တယ်တခါလေတင်ဟာဆရာတယောက်ယောက်တင်ကိုလာအားပေးဖို့စောင့်နေတတ်တယ်။တင်ကိုတခါလေလူတိုင်းကအားမပေးနိုင်ပါဘူး။တခါလေတင်ကိုလူတွေအမြဲအားပေးဖို့တင်ထိုင်စောင့်မနေပါနဲ့။တင်ကိုဥဆောင်ပေးတဲ့ home sale ဆရာဆရာမအများငါ့ကိုဖုန်းခေါ်ပြီးအားပေးမလားပဲမစောင့်ပါနဲ့။တင်ကိုကျွန်တော်ဒီနေ့မှနေရာမလေးတစ်ခုတင်ပေးမယ်။အဲ့ဒါပါလေရှိတဲ့နေရာမှာကိုယ့်အကူအားပေးပါ။ရှိတဲ့နေရာမှာကိုယ့်အကူအားပေးပါ။ငါပတ်ဝန်းကျင်မှာဖျားချောင်းမရှိလို့စိတ်တက်မကြပါနဲ့။တဲ့ကိုကိုကိုတရားဟောပါ။ဟေးမင်းဟာကောင်းတဲ့သူဖြစ်တယ်။မင်းဟာဖျားသခင်ကောင်းချီးပေးမဲ့သူဖြစ်တယ်။ကိုယ့်အကူဝန်ခံပါကိုကိုကိုအားပေးတဲ့အလေးချင်လေးကိုဒီနေ့ကစပြီးလုတ်ပါလို့ကျွန်တော်အားပေးချင်တယ်ဒါနဲ့ကျွန်တော်ဆက်ပြီးတော့ကျွန်တော်ဆက်သွားချင်တယ်ဘေးကိုသွားမလဲဆိုလို့ရှင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30အပိုင်ငယ်ဘယ်လောက်မှလဲဆိုရင်အပိုင်ငယ်9ကိုကျွန်တော်ဆက်ဖတ်စီချင်တယ်အပိုင်ငယ်9တင်နိုင်တော်ကိုငါထံသို့ဆောင်ခဲ့ပါတော့အဟိမလက်ဤသားအဖျားသားကိုဆိုရင်အဖျားသားသည်တင်နိုင်တော်ကိုဒါဝိဒ်ထံသို့ဆောင်ခဲ့လေ၏ဒါဝိဒ်ကအဲ့လိုစိတ်တက်ကြတဲ့အချိန်မှာအရင်ဆုံးသူဘာလုပ်လဲကိုကိုကိုအားပေးတယ်ဒုတိယအချက်အနေနဲ့ဒါဝိဒ်ဘာလုပ်လဲတင်တိုင်းတော်ကိုသူ့ထံကိုယူခဲ့ပါဒီတင်တိုင်းဆိုတာဘာလဲယေပရောဟိတ်ရဲ့ဝတ်လုံဒါဝိဒ်ဘာလုပ်ဖို့စဉ်းစားလဲငါမျက်မှောက်တော်ကိုပြန်မယ်ငါဒီလိုစိတ်တက်ကြတဲ့အချိန်မှာငါဒီ negative ပြောနေတဲ့လူတွေနားမှာငါနေရင်ဟေးအလုံးမရဘူးเนาะအလုံးမရဘူးเนาะအလုံးမရှိတော့ဘူးเนาะအလုံးတရားမခေါ်တော့ဘူးเนาะငါဒီ negative စကားတွေမှာပဲငါကြားရင်ငါလည်းတေလိမ့်မယ်ကြားရင်ငါဒီအနုလက္ခဏာအတိုင်းဝဲမှာငါမနေဘူးငါမျက်မှောက်တော်ကိုငါသွားမယ်ငါအသင်းတော်နဲ့ငါမိတ္တာရာဖွဲ့မယ်ဝိညာဉ်ခေါင်းဆောင်တွေနဲ့အတူမိတ္တာရာဖွဲ့မယ်ငါဖျားအတန်ကြားနိုင်မယ်အက်တမော့စဖီးယားဆိုတဲ့လေထုကိုငါရွေးချယ်မယ်ဒ
ဒီနေ့တင်ဒီနေ့လုပ်ငန်းအဆင်ပြေလို့အလုပ်တွေအဆင်ပြေလို့ငွေအချင်းအဆင်ပြေလို့စိတ်ဓာတ်ကြနေလားကျွန်တော်ဒီနေ့ပြောပြချင်တယ်ဖယားသခင်ရဲ့မိတ္တဟာရရှိတဲ့ဖယားဝတ်နိုင်မွေးလျော်တဲ့မိတ္တဟာရအတိုင်းဝိုင်းကိုပြန်လာပါ DUMC မှာအခုဟုံးစဲတွေနေ့တိုင်းချဖယားရှိကိုနေ့တိုင်းလှုပ်တာမီတင်နေ့တိုင်းလှုပ်တာအဆုံရှိတယ်အခုဆိုပိုတော်များလာပြီဆုံးကင်းနေရှိတယ်ဝါရှစ်တွေရှိတယ် Grace Night ရှိတယ်ကျွန်တော်ဟုံးစဲအစီအစဉ်ရှိတယ်ဖယားเจ้าအစီအစဉ်တွေရှိတယ်ကျဲစာတင်နေရှိတယ် Bible study ရှိတယ်တောက်လျှောက်လုပ်နေတယ်တကယ်လို့များတင်အရန်ခန်းချောက်တယ်ခံစားရင်စိတ်တက်ကြတယ်ကိုယ့်အကိုဒုက္ခရောက်တော့မယ်လို့မြင်နေရင်ဒီနေ့ဒီမိတ္တဟာရအတိုင်းဝိုင်းနဲ့ကိုပြန်လာပါတင်တိုင်းတော်ကိုငါထံကိုယူခဲ့ပါတင်ဒီနေ့ဖျားဝတ်နိုင်မွေးလျော်ခြင်းကိုပြန်လာဖို့အတွက်ဆုံးဖြတ်ချက်ချဖို့လိုတယ်အဖျားဝတ်နိုင်မွေးလျော်ဖို့သူဆုံးဖြတ်ချက်ချတဲ့အခါမှာအငယ်၈လဲရောက်ကောကျွန်တော်နောက်ကနေအတူတူလေးဖတ်ရအောင်ဒါဝိဒ်ကလည်းအကျွန်ုပ်ဒီထိုးအလုံးရင်းကိုလိုက်ရပါမည်လို့လိုက်လင်မှီနိုင်ပါမည်လို့ဟုထာဝရဘုရားကိုမေးလျှောက်တော့လိုက်လို့ဆက်ဆက်မှီ၍အလုံးစုံတို့ကိုရပြန်ပြီဟုမိန့်တော်မူသည့်အတိုင်းဒီမှာပြောလဲဆိုတော့ကိုရောတဲ့ကျွန်တော်အခုရှုံးသွားပြီလေကျွန်တော်အားလုံးဆုံးရှုံးနေအဲ့ဒီဆုံးရှုံးတာတွေကိုပြန်ရမလားအခုအရန်သဘောကျတယ်မလေးရှားနိုင်ငံအခု recovery MCO လို့လုပ်တယ် MCO ဆိုတာ movement control လုပ်တဲ့ဥစ္စာပေါ့နော်သူတို့ဒီလူတွေဘယ်လိုမျိုးနေရမယ်ဘယ်လိုမျိုးတန်းစီရမယ်အစားတောက်ဆိုင်သွားရင်ဘယ်လိုမျိုးစရင်သွင်းရမယ်ဒါသူတို့ movement control တွေအခုလုပ်တယ်မဒီတစ်ခေါက်လောက်တဲ့ movement control lockdown မလုပ်ဘဲနဲ့သူတို့က recovery เนาะ recovery ဆိုတဲ့သဘောကပါလဲဆိုတော့တစ်ချိန်ကမလေးရှားနိုင်ငံကအရင်တုန်းကပုံမှန်သွားလာပုံမှန်နေထိုင်တဲ့အရာတခုဆုံးရှုံးသွားတဲ့အရာကိုသူက recovery ပြန်လုပ်တဲ့ lockdown ဒီတစ်ခေါက်ချထားတဲ့ဒီတစ်ခေါက်ချထားတဲ့ MCO က recovery ပြန်လုပ်ဖို့ဒီမှာလည်းဘာပြောလဲဆိုတော့ဒါဝေးကဘာပြောလဲကျွန်တော်ဆုံးရှုံးခဲ့တဲ့ဟာတွေပြန်ရမလားတဲ့ဒီနေ့တင်နေတဲ့နိုင်ငံမလေးရှားနိုင်ငံမှာဒီနေ့ recovery လုပ်တော့တင်ဖွင့်ပြချက်ရတဲ့နိုင်ငံတော်မယုံကြည်သူတောင်မှ recovery လုပ်ဖို့စဉ်းစားရင်တင်လဲတင်ရှုံးတဲ့အရာတွေကိုဘာလို့ recovery ပြန်မလုပ်ချင်ရလဲတင်ရှုံးခဲ့တဲ့အရာတွေကိုပြန်ရဖို့အတွက်တင်ဘာလို့အစီအစဉ်မဆွဲချင်ရလဲဘာလို့ဆုံးရှုံးတော်သူရှုံးနေသူလို့ပဲဘာလို့ကိုယ့်ကိုမြင်နေတာလဲဒီမှာဘုရားသခင်ကဒါဝိဒ်ကိုပြောတယ်ဆက်ဆက်မှီ၍ပြန်ရမယ်ပြောကြည့်အောင်ပြန်ရမယ်မိမိရှိတဲ့နေရာမှာဝန်ခံမှာပြန်ရမယ်ငါခုရှုံးတာတွေအကုန်ပြန်ရမယ်ဒီထက်ကောင်းတာတွေတော့မရအောင်ဒီတဲ့ကောင်းတဲ့အတွေ့အကြုံတွေရမယ်ဒီတဲ့ကောင်းတဲ့လုပ်ငန်းတွေရမယ်ဒီတဲ့ကောင်းတဲ့ကောင်းကြီးမင်္ဂလာတွေရမယ်ငါမရှုံးသေးဘူးငါမရှုံးဘူးဒီအခြေအနေကရှုံးနေတဲ့အခြေအနေမဟုတ်ဘူးဒီခါလေးကျွန်တော်တို့ကကိုယ်တယောက်တည်းရှုံးဆုံးရှုံးနေလို့ထင်တယ်ငါအလုပ်တွေအဆင်မပြေဘူးကွာအလုပ်တွေမရဘူးကွာဝင်ငွေမရှိဘူးကွာတကဘာလုံးဖြစ်တာအခုကြုံတဲ့အခြေအနေကတကဘာလုံးရင်ဆိုင်ရတာပါဒါပေမဲ့တကဘာလုံးရင်ဆိုင်ရတဲ့ကြားထဲမှာတဲ့ဘုရားကောင်းကြီးပေးတော်တဲ့မမြင်မဲနဲ့တခါလေဘုရားသခင်ကိုအပြစ်တင်ဖို့အများကြီးစဉ်းစားလာတယ်တခါလေစိတ်တက်ကြတာတွေပဲပြောတယ်ပုံကံတဲ့စကားတွေပြောပြီးရင်ဘုရားကိုငါမပုံကံပါဘူးငါဘာငါအားမရတာပါမဟုတ်ဘူးကျွန်တော်တို့ရဲ့ negative စကားတွေအနှုတ်လက္ခဏာစကားတွေအားမလို့အားမရပြောတဲ့စကားတွေခါနံပြီကိုမကောင်းပြောတဲ့စကားတွေဒီနိုင်ငံကိုမကောင်းပြောတဲ့စကားတွေမလေးရှားနိုင်ငံကိုမကောင်းပြောတဲ့စကားတွေလုပ်ငန်းတွေကိုမကောင်းစကားပြောတဲ့စကားတွေအလုပ်ရှင်တွေကိုမကောင်းပြောတဲ့စကားတွေအဲ့စကားတွေကတကယ်တော့ဘာလို့ပုံကံလဲဆိုတော့ဘုရားသခင်တင့်ကိုပေးတဲ့ကောင်းကြီးမင်္ဂလာကိုပုံကံနေတာနဲ့အတူတူပဲခါနံပြီကိုသူတို့ပုံကံကြတယ်ခါနံပြီကမကောင်းဘူးလို့သတင်းစကားပြောတယ်ဘုရားသခင်ကအဲ့ဒီလူတွေကိုခါနံပြီပေးမဝင်ဘာလို့ဆိုမကောင်းပြောလို့ဒါကြောင့်ဒီလိုကမ္ဘာကက်ယောဂါကြောင့်ကမ္ဘာပန်ဒမစ်ကြောင့်လူတိုင်းအခက်ခဲကြုံတဲ့ကာလမှာလူတွေကဆေးရုံတက်ရတယ်လူတွေကအောက်ဆီဂျင်ပိုက်နဲ့အသက်ရှူနေရတယ်လူပေါင်းများစွာထောင်ထဲချီထောင်ထဲချီတောင်းထဲချီကနေ့တိုင်းမှာတည်နေကြတယ်တန်းနဲ့ချီသောနိုင်ငံတွေမှာကူးဆက်နေကြတယ်လူတွေကဆေးရုံမှာနေနေရဆေးရုံမှာပြုံနေရတယ်သူတို့ရဲ့တိတ်ခါတွေယာရုတွေကိုဖယ်ပလိုက်ပြီးတော့နောက်ဆုံးဘဝတွေအများကြီးပြတ်ပြီးနေနေရတဲ့ကာလမျိုးမှာဘုရားသခင်ကတင့်ကိုလုံလုံဂျုံဂျုံနဲ့အစာအတော့မပြတ်ရပဲကောင်းစွာစာကောင်းဆောင်နေပြီးတော့ကြမ်းကြမ်းမာမာနဲ့နေရတဲ့အခွင့်အတွက်ကျေးဇူးတော်ချီးမွမ်းပါအပြစ်မတင်ပါနဲ့ကျေးဇူးတော်ချီးမွမ်းပါငါဒီလိုပဲစားတယ်ဤတရီလာလူမျိုးတွေခါနံပြီသွားတဲ့လမ်းမှာဘာနဲ့စားလဲမန္နမုတ်နဲ့စားတယ်ကျမ်းစာပြောတယ်အဲ့ဒီမုတ်ကိုတဲ့ကြီးမြတ်သောသူတွေရဲ့အစာအစာလို့ပြောတယ်ကြီးမြတ်သောသူတွေရဲ့အစာအစာကိုစားပြီးသူတို့ကဘာပြောလဲဆိုတော့အကြီးအကျယ်ကွန်ပလိန့်တက်တယ်ကောင်းကင်ဘုံကဓာတ်ရိုက်လာတဲ့အစားအစာကိုစားပြီးဖျားသခင်ကိုအကြီးအကျယ်ကွန်ပလိန့်တက်တယ်။ဒါကြီးပဲနေ့တိုင်းစားရတာပဲအဲကူတူမှာစားခဲ့တဲ့အစားအစာကိုတတိရတယ်။ဒီခါလေးတင်လဲစဉ်းစားပါဦးငါလွန်ခဲ့တဲ့9လစားခဲ့တဲ့အစားအစာကိုတတိရဒါကြီးပဲစားရတာဒါကြီးကစားလို့မကောင်းဒါကြီးပဲစားရတာရိုးလာပြီခေါက်ဆွဲပဲပြုတ်တောက်နေရတာပဲဒါကြီးပဲစားဒီဟင်းကြီးပဲနေ့တိုင်းကြည့်နေရတာပဲတခါတလေတောင်မှထောက်ပံ့ခြင်းလာတဲ့အစားအသောက်တွေကိုကြည့်ဩဒါပဲလာပြန်ပြီ
ကျွန်တော်တခါလေးရင်ကျေးဇူးတော်မချီးမွမ်းတတ်ပဲနဲ့အပြစ်တင်တဲ့နှလုံးသားတွေကျွန်တော်တို့ထဲမှာနေရယူတာအယမ်းများတယ်ဒီအရာကိုကျွန်တော်ဒီနေ့နောင်တရပြီးပြင်ပြီးတော့ပြောင်းလဲပြီးတော့မဟုတ်ဘူးလူတွေဒီကာလမှာအစားတောက်ခက်ခဲနေတယ်နိုင်ငံတကာမှာစားနပ်ရိက္ခရေးလည်းခက်ခဲတယ်အလုပ်တွေအဆင်မပြေကြဘူးတချို့နိုင်ငံတွေမှာယောဂကူးစက်မှုတွေမြင့်မားလွန်းလို့ဘာမှလှုပ်ရှားလို့မရဘူးအဆင်မပြေရတဲ့ကြားထဲမှာနေစရာအိမ်မရှိအခက်ခဲတွေကြုံစားစရာမရှိကြုံနေပြီးတချို့တွေဆေးရုံတက်အောက်ဆီဂျင်ပိုက်နဲ့အသက်ရှူယောဂါတွေကူးဆက်ဒီနေ့မိသားစုတွေသူတို့မိသားစုတွေကိုဆုံရှုံရတယ်မိဘတွေကိုဆုံရှုံရတယ်အချို့တွေဆိုရင်ကလေးတွေဆိုရင်သူတို့မိဘတွေအလုပ်လုပ်တယ်အဲ့အလုပ်လုပ်တဲ့မိဘတွေကအသက်ဆုံရှုံရတဲ့အခါမှာသားသမီးတွေဘဝပြတ်ပြီးကြံခဲ့ရဒီလိုကာလမျိုးမှာဘုရားသခင်ငါ့ကိုအယံကွယ်ကာပြီးငါ့ကိုဒီလိုဂယုစိုက်ပြီးလုံခြုံစေတဲ့ဘုရားငါကျေးဇူးတော်မချီးမွမ်းမဲမနေနိုင်ဘူးကွာဆိုပြီးဘုရားသခင်ကိုဒီနေ့ကျေးဇူးတော်ချီးမွမ်းမဲအချိန်ဖြစ်ပါတယ်ဘုရားအသိကောင်းမြတ်တယ်ဘုရားခင်တင့်ကိုကျွေးမွေးတယ်တချို့ကာလတော့တချို့တော့ပုံစံနဲ့ကျွေးမွေးတယ်အမြဲတမ်းမန္နမဟုတ်ပဲစားရမှာမဟုတ်ဘူးခါနန်စဘာစားတဲ့ကာလလည်းရောက်လာမယ်။ဒါပေမဲ့စားတဲ့ကာလမှာဘလို့ပုံစံနဲ့စားစားငါ့ကိုဘုရားခင်တိတ်ကောင်းမြတ်နေလို့ငါယေရှုတော်ချီးမွမ်းမယ်ကွာလို့ပဲကျွန်တော်အသက်ရှင်ဖို့ရှိတယ်။အဘယ်သူများစိုးရိမ်ခြင်းအပြင်မိမိရဲ့အသက်ကိုတံတောင်ခတ်မြမတိုးပွားစေနိုင်ဘူး။အလုပ်တွေမရလို့လုပ်ငန်းတွေအဆင်မပြေလို့စိုးရိမ်နေလို့မိမိရဲ့အသက်ကိုမတိုးပွားစေနိုင်ဘူး။အလုပ်တွေလည်းစိုးရိမ်လို့အဆင်ပြေသွားမှာမဟုတ်ဘူး။ယေရှုတော်ပဲချီးမွမ်းမှာဘုရားခင်ငါ့ပေါ်မှာကောင်းသောအကြံစီတွေကြံစီနေတယ်လို့ယုံပါ။ဘုရားကိုစိတ်ချပါဒါနဲ့အခုဒါဝိတ်ကဘာလုပ်တော့မလဲငါအခုဆုံးရှုံးလာတယ်အကုန်ပြန်ရမယ်အကုန်ပြန်ရမယ်ငါငြိမ်နေလို့မရဘူးငါငြိမ်နေလို့မရဘူးငါပြန်ရမယ်ပထမအဆင့်ကိုကိုကိုအားပေးပါဒုတိယအဆင့်ဖခင်မျက်မှောက်တော်လာပါတတိယအဆင့်ငါပြန်ရမယ်ဆိုတော့အတွေးအခေါ်နဲ့ဆုံးဖြတ်ချက်ချပါကိုကိုအားပေးပါမျက်မှောက်တော်ပြန်လာပါငါပြန်ရမယ်လို့ဆုံးဖြတ်ချက်ချပါ။အဲ့ခါဘာဖြစ်လာမလဲ။တင်းငြိမ်သက်ခြင်းရလာမယ်။တင်းထဲမှာငြိမ်သက်လာမယ်။ငါဒုက္ခရောက်မှာမဟုတ်ဘူး။ငါအေးဆေးပဲ။ငါ့ဘုရားခင်ကဒီလောက်တကဘာလုံးဒုက္ခရောက်တဲ့အချိန်မှာတော့ငါ့ကိုကြွယ်ကားတဲ့ဘုရား။ပိုတောင်းကြွယ်ကားဦးမယ်။တင်းကိုဘယ်လောက်ထိမျက်နှာသာပေးလဲ။ဘယ်လောက်ထိချစ်လဲ။ဘယ်လောက်ထိတင်းကိုဆုံးရှုံးခြင်းတွေကနေကြွယ်ကားထားလဲ။ဘုရားကငါစိတ်ချမယ်။ဒီလောက်ကြွယ်ကားတဲ့ဘုရားအနာဂတ်မှာပိုကောင်းကြီးပေးတော့။အိုးအဲ့ဘုရားခင်ငါ့ဘောသိတ်ကောင်းမြတ်တယ်။ဟာလေလုယာဖျားကိုကျွန်တော်တို့ချီးမွမ်းရမယ်။ဒါနဲ့ဒါဝိဒ်ဘာလုပ်တော့လဲဆိုတော့ဖျားသခင်ကပြောဖျားရဲ့နှလုံးသားကပြောတယ်ဒါဝိဒ်လိုက်လော့လိုက်လော့ဆက်ဆက်မီွေးပြန်ရမယ်။လိုက်လော့ဖျားရဲ့နှလုံးသားကဘာလဲမရှုံးစေချင်ဘူးအဲ့ဒါဖျားနှလုံးသားပဲသင်ဆုံးရှုံးပြီလို့ထင်တဲ့အရာတွေဖျားရဲ့နှလုံးသားလုံးဝမရှုံးစေချင်ဘူးပြန်ရမယ်လို့ဖျားကပြောနေတယ်။ပြန်ရမယ်လို့ပြောနေတယ်။တစ်ချိန်ကကျွန်တော်တို့ချီးမွမ်းတယ်လို့ပြန်ချီးမွမ်းရတော့ဟာလေလုယာ။တစ်ချိန်ကကောင်းတဲ့အလုပ်တွေအဲ့တကောင်းတဲ့ဟာတွေပြန်ရတော့မယ်ပြန်ရခြင်းမှာနှမျိုးရှိတယ်ရှုံးသွားတဲ့ဟာတွေလည်းပြန်ရသလိုမွေးကလေးကတခါမှမရသေးတဲ့ဟာတွေလည်းပြန်ရမယ်ဘာလို့အဲ့လိုမွေးကလေးကတခါမှမရသေးတော့ပြန်ရမယ်လို့ကျွန်တော်ပြောလဲဆိုရင်တရက်မှာယေရှုရှိကိုမျက်လုံးကန်းတဲ့သူကလာအဲ့ဒါတပည့်တော်တွေကမေးတယ်ကိုတော့အဲ့ဒီလူမျက်စိမမြင်တာအမေကြောင့်လာတယ် तू အပြစ်ကြောင့်လာမိဘအပြစ်ကြောင့်လားသူအပြစ်ကြောင့်လားလို့ပြောရယေရှုကဘာပြောလဲဖျားသခင်ရဲ့ဘုန်းတော်ထင်ရှားစေမယ့်အနာဖြစ်တယ်။ဒါနဲ့အဲ့ဒီလူရဲ့မျက်စိကိုယေရှုကရှင့်နဲ့ကပ်ပြီးတော့ဆူတောင်းလိုက်တဲ့ခါမှာဒီလူကမျက်စိပြန်မြင်သွားတယ်။ဒီမျက်စိကန်းတဲ့သူကမျက်စိပြန်မြင်သွားတယ်။အဲ့ဒီမျက်စိပြန်မြင်သွားတဲ့ခါမှာဒီလူရဲ့မျက်စိကမွေးကလေးကမမြင်တာ။ဆုံးရှုံးသွားတာကိုပြန်ရတာပဲမဟုတ်ဘူး။မွေးကလေးကဆုံးရှုံးနေတဲ့အရာကိုပါပြန်ရတာ။ရောက်တဲ့ကျွန်တော်ပြောပြချင်တယ်လွန်ခဲ့တဲ့3လမှာဆုံးရှုံးခဲ့တဲ့ဟာပဲပြန်ရမှာမဟုတ်ဘူးမွေးကလေးကမရသေးတဲ့ဆုံးရှုံးသွားတဲ့ဟာတွေလည်းပြန်ရမယ်အဲ့ဒီကောင်လေးကမျက်စိမမြင်တာမွေးကလေးကမမြင်တာသူမျက်စိအမြင်ဆုံးရှုံးနေတာလွန်ခဲ့တဲ့3လမှာဆုံးရှုံးတာမဟုတ်ဘူးမွေးလာကလေးကဆုံးရှုံးခဲ့တာအဲ့တင့်ကိုဘုရားသခင်ကဂတိထားထားတဲ့အရာတွေမွေးကလေးကမရသေးတဲ့အရာတွေရှိတယ်အဲ့ကျွန်တော်ဒီနေ့ဝေငှားတဲ့ recovery နှုတ်ကပတ်တော်မှာတဲ့ recovery ဖြစ်မဲ့အရာကလွန်ခဲ့တဲ့3လကဆုံးရှုံးတာပဲပြန်ရမှာမဟုတ်ဘူးမလေးရှားနိုင်ငံကတော့လွန်ခဲ့တဲ့6လလွန်ခဲ့တဲ့5လကရခဲ့တဲ့ပုံစံမျိုးကိုပြန်ရဖို့ recovery လုပ်နေတယ်ဒါပေမဲ့တင်းရဲ့အတ္တတာကိုဖျားသခင်ကမွေးကလေးကဆုံးရှုံးခဲ့တဲ့အရာတွေကိုပြန်ရဖို့ recovery လုပ်နေတယ်ဆိုတော့ကိုဖျားရဲ့အကြံစီကိုနားလည်စေခြင်းတယ် hallelujah ဖျားခင်ကမွေးကလေးကဆုံးရှုံးခဲ့တဲ့မပိုင်ဆိုင်သေးရတဲ့အရာတွေကိုဖျားအသင်းကိုရစေတော့မယ်တင်းရဲ့ငွေငယ်တွေကတော့ကပတ်တော့ကြားဘူးတယ်ငါအမိမဖြစ်ပဲခေါင်းဖြစ်မယ်ဒါပေမဲ့အမိမှာပဲနေရတယ်ဒါပေမဲ့ဖခင်ဒီနေ့တင့်ကိုခေါင်းဖောက်ပို့တော့မယ်ဖခင်တင့်ကိုဆုံရှုံချင်းနေတဲ့ကနေပြန်ရွေးနှုတ်တော့မယ်
ဟဲ့လေအပိုင်ငယ်ကိုလဲရောက်ကောဒါဝိနေသူနိုင်ပါတော့လူ600တို့သည်တွား၍ဘေးတော်ချောင်းတို့ရောက်တော့အချို့တို့သည်ထိုချောင်းနာမှာနေရကြ၏ဒါလည်းလူ600သူတို့မှာ600ပဲရှိတာ600ပဲရှိတယ်ဒါပေမဲ့200ကနေခဲ့တယ်400ပဲလိုက်တယ်အဲ့လေကျွန်တော်စပ်ပတ်ကျင်တယ်ဒါဝိနေလူ400တို့သည်လိုက်ကြ၏200တို့သည်မော၍ဘေးတော်ချောင်းကိုမကူးနိုင်တော့ကြောင့်နေရကြ၏လူရောက်600ရှိတယ်400ကမမောသေးဘူး200တော့မောသွားပြီမိမပါသွားလို့စိတ်တက်ကြတာတပိုင်းဒီဓာဝိတ်ကိုမချေနဲ့တာတပိုင်းခยีသွားတာမောတာတပိုင်းဘာဖြစ်လဲဆိုတော့မောလို့တဲ့မလိုက်တော့ဘူးတဲ့400ကပဲလိုက်တယ်ဒီနေ့ဖျားသခင်ကကြီးသောအမှုတွေကိုစပြုအောင်มาပါမကြခင်노ထမှုတွေလာတော့มาပါအဲ့မဲ့ဘသူတွေမောနေပြီလဲအချို့တွေမောတဲ့အခါအမှုတော်တွေကထွက်သွားကြတယ်အချို့တွေမောတဲ့အခါပေါ်ပေါ်ပြက်ပြက်နဲ့ဖျားရဲ့အလုပ်ကိုအဖိုးခါပေးပြီးမလုပ်ဆောင်ကြတော့ဘူးအဲ့မဲ့မောတဲ့သူတွေအထဲမှာတင်ဟာမပါဘဲနဲ့လူ200အဖွဲမှာမပါဘဲနဲ့လူ400အဖွဲထဲမှာလိုက်လာခဲ့ပါလို့ကျွန်တော်ဒီနေ့မှာအားပေးခြင်းတယ်မောတဲ့သူမဖြစ်ပါနဲ့မောတဲ့သူမဖြစ်ဘဲနဲ့လိုက်လာပါလိုက်လာပါတခါတရံမှာတခါတရံမှာမောတဲ့သူမဖြစ်ပါနဲ့လို့ပြောတခါလေးကိုတိုင်မောနေတတ်တယ်ကျွန်တော်တို့ကိုတိုင်မောနေတတ်ပါတယ်ဒါဝိတ်ကဒီနေ့400ထဲမှာလည်းမပါဘူး200ထဲမှာလည်းမပါဘူးလုံးဝမမောဘဲနဲ့ငါတို့သွားမယ်ငါတို့ပြန်ရမယ်ငါတို့ဆုံးရှုံးတဲ့အရာတွေကိုပြန်ရမယ်ငါဒီမဟုတ်တဲ့အတန်တွေပဲငါနားထောင်နေလို့မရအောင်ဒီ negative တွေပဲငါဆက်နားထောင်နေလို့မရအောင်ဒီညှိတွားခြင်းတွေပဲငါဆက်ပြောနေလို့မရအောင်ငါတို့သွားမယ်ဟေး600ဘသူလိုက်မလဲကျွန်တော်တို့တော့မောပြီးမလိုက်တော့ဘူးမရရင်မရပါစေနဲ့အဲ့စကားတွေပြောတဲ့အတိုင်းဝိုင်းတွေမှာလုံးဝမထိုင်ပါနဲ့တာပြည့်ကောင်းတဲ့အနာဂတ်ကိုဘုရားပို့ပြီးတော့မယ်လူ400ကတော့ဒါဝိတ်ကပြောတယ်ငါတို့ရမယ်ငါတို့ရမယ်ဒါကြောင့်ငါတို့သွားရအောင်သွားတဲ့လမ်းမှာဘုရားသခင်ကသူတို့ကူညီမဲ့လူတွေပို့ပေးတယ်။ကျွန်တော်ဒီနေ့ prophet ပြုတယ်။သင်တာရွေးကောင်းတဲ့အနာဂတ်ကိုရဖို့ဘုရားကသင်ကိုကူညီမဲ့လူတွေကိုသင်သားမှာပို့ပေးမယ်။ကောင်းကင်တမန်ကြီးကိုယ်တိုင်ထင်ရှားပြီးကူညီလိုက်မယ်။သင်ကိုလူတွေအချို့တော့သင်မတွေ့ဘူးမကြားဘူးမမြင်ဘူးတဲ့လူတွေနဲ့သင်တွေ့ရလိမ့်မယ်လမ်းမှာ။ဒီတရက်နေ့ရက်အတွင်းမှာသင်ရှိကိုသတင်းကောင်းတွေရောက်လာမယ်။သင်ရဲ့ဆုံးရှုံးတဲ့အရာတွေကိုပြန်ရဖို့အတွက်ကူညီမဲ့လူတွေသင်ရှိကိုရောက်လာလိမ့်မယ်။သင်အဲ့ဒီလူတွေနဲ့တယ်လီဖုန်းပြောရလိမ့်မယ်အဲ့ဒီသူတွေနဲ့သင်တွေ့ရလိမ့်မယ်အဲ့ဒီသူတွေနဲ့သင်စကားစားမိလိမ့်မယ်စကားပြောမိလိမ့်မယ်ယေရှုနာမ၌အဲ့ဒါကို release လုပ်တယ်အဲ့ဒီအရာကိုစေလွတ်တယ် prophet ပြုတယ်သင်ကိုကူညီမဲ့လူတွေဖျားသခင်ဒီနေ့စီစဉ်ပြီကောင်းကင်တမန်တွေစပြီးအလုပ်လုပ်နေပြီ rakabaka shikarabaka santaraba korabaka shikalaba ဖျားကင်အကောင်းဆုံးအရာတွေသင်ကိုပေးတော့မယ်အကောင်းဆုံးသောအနာဂတ်ကိုဖျားကင်စပြီးပုံဆွဲနေတယ်အနုလက္ခဏာပြောတဲ့အတိုင်းဝိုင်းမှာမနေပါနဲ့အနုလက္ခဏာပြောခြင်းတွေကိုရက်တံပြီး David encouraged himself in the Lord ဘုရားသခင်ရဲ့အရှိမမိမိကိုယ်ကိုအားယူတဲ့အနေထားမှာပဲနေပါ။စာပြီးအားပေးပါ။ငါကိုယ့်ဘာကိုအားပေးပါ။ကိုယ့်ဘာကိုအားပေးပါ။အခုချိန်မှာကိုယ့်ဘာကိုအားပေးပါ။ Rakababa shikarabaka santalabaya အဲ့ဒီမှာ तू ဘာဖြစ်တော့လဲ။ငါပြန်ရမယ်။ तू ငြိမ်သက်ခြင်းရသွားပြီ။ तू အနှလုံးသားတွေအတွေးအခေါ်တွေစပြီးမှန်လာပြီ။ဘုရားရဲ့အတန်ကိုသူကြားပြီ။ဘုရားပြောတယ်ဆက်ဆက်မိွေးပြန်ရမယ်။ဘုရားအတန်ကိုကြားပြီ။နှုတ်ကပတ်တော်ကိုကြားပြီ။တကားတကားမှာနှုတ်ကပတ်တော်နဲ့ဝေးရင်အရာခသိန်းနဲ့ဝေးသလိုဖြစ်သွားလိမ့်မယ်။ဖခင်ရဲ့အတန်ကိုမကြားရင်ဖခင်ရဲ့အတန်တော်ကိုကျွန်တော်တို့မကြားတတ်ဘူးဆုံးရှုံးရင်ကျမ်းမာခြင်းနဲ့ဆုံးရှုံးမယ်။ကြွယ်ဝခြင်းနဲ့ဆုံးရှုံးတယ်။အရာခသိန်းဆုံးရှုံးလိမ့်မယ်။ဖခင်အတန်ကကျွန်တော်တို့ရဲ့ recovery ဖြစ်တယ်။ဆုံးရှုံးတဲ့အရာတွေပြန်ရခြင်းဘာလို့အပ်လဲ။ဖခင်အတန်ကိုပြန်လိုအပ်တယ်။အဲကြောင့်နှုတ်ကပတ်တော်တစ်ပိုက်ကဘာပြောလဲ။ကျမ်းစာတစ်ပိုက်မှာဘာပြောလဲ။တုတ်တန်ခန်းကြီး၄မှာတုတ်တန်လေးအပိုင်ငယ်20မှာဒီလိုပြောတယ်ငါသားငါစကားကိုနားထောင်တော့ငါဟောပြောချက်တို့ကိုနားသွင်းတော့သင်မျက်မှောက်မှာမကွာစေနဲ့မကွာစေနဲ့မကွာစေနဲ့ဟာလေလုယာဘေးနားမှာရှင်တငယ်ချင်းကိုပြောလိုက်ပါဟေးမင်းမျက်မှောက်ကနေနှုတ်ကပတ်တော်မကွာစေနဲ့ဖခင်ရဲ့အတန်ကိုနားထောင်ဒီကာလပို့ကြားဖို့လိုအပ်တယ်ဒါလည်းဘာပြောလဲငါသားငါစကားကိုနားထောင်တော့ငါဟောပြောချက်တို့ကိုနားသွင်းတော့သင်မျက်မှောက်မှာမကွာစေနဲ့နှလုံးအတွင်း၌စောင့်ထားတော့တဲ့နှလုံးသားထဲမှာစောင့်ရှောက်ပါနှုတ်ကပတ်တော်ကိုစမ်းစာထဲမှာပဲမထားပါနဲ့ဒီစမ်းစာကိုကျွန်တော်တို့လေ့ကျက်ပါဒီစမ်းစာကိုဝတ်ဆိုပါဒီစမ်းစာကိုဝန်ခံပါတဲ့ရဲ့နှလုံးအတွင်းမှာစောင့်ရှောက်တော့ဘာပြောလဲစမ်းစာကအကြောင်းမူကားတဲ့ထိုတရားစကားကိုတွေးရတော့သူတို့ဒီတဲ့အဲ့ဒီနှုတ်ကပတ်တော်ကိုတွေးရတဲ့သူတွေထိုတရားစကားကိုတွေးရတော့သူတွေကဘာကိုတွေးတာ ਨੇ အတူတူပဲလေအချိန်ဖြုံးနေတာမဟုတ်ဘူးအဲ့ဒီနှုတ်ကပတ်တရားစကားကိုတွေးတဲ့သူတွေကအချိန်အလကားသွားဖြုံးတာမဟုတ်ဘူးဘာကိုတွေးရပြီလဲဆိုတော့တကောလုံးထိုတရားစကားကိုတွေးရတော့သူတို့ဒီအသက်ရှင်ခြင်း
တကောလုံးကျမ်းမာခြင်းအကြောင်းတွေ့ရပြီဒီနှုတ်ကပတ်တော်ကိုမြင်သွားပြီကြားသွားပြီတွေ့သွားပြီဆိုရင်ဘာကိုတွေ့တာလဲအသက်ရှင်ခြင်းအနာဂတ်တကောလုံးကျမ်းမာခြင်းအကြောင်းတွေ့ရပြီဒါဆိုတင်ဘာလို့ဆုံးရှုံးလဲကျမ်းမာခြင်းတွေဘာလို့ဆုံးရှုံးလဲတကားလေတင်းရဲ့အသက်ကိုပင်ဆုံးရှုံးတော့မယ်လို့တင်ဘာလို့ခံစားနေရလဲနှုတ်ကပတ်တော် ਨੇ ဝေးနေလို့တခါတခါနှုတ်ကပတ်တော်အချိန်ပေးတာကိုအားမအချိန်ပေးရမယ်လို့ကျွန်တော်ကခံစားတတ်ကြတယ်။နှုတ်ကပတ်တော်အချိန်ပေးတာကိုအရေးမကြီးတဲ့နေရာမှာဘာသာရေးအလုပ်တစ်ခုအနေနဲ့ပဲတခါတခါမှပဲငါအချိန်ပေးမယ်ကွာလို့ကျွန်တော်ကထင်တတ်ကြတယ်မဟုတ်ဘူး။ဒီနှုတ်ကပတ်တော်ကကျွန်တော်ရဲ့လမ်းခရီး။ဒါကြောင့်လို့ဒါဝိတ်ကပြောတယ်ဆာလန်ဆရာကပြောတယ်ကျွန်တော်ရဲ့ခြေရှိမှာမီးကွက်ဖြစ်ပြီးကျွန်တော်ရဲ့လမ်းခရီးကိုလင်းစေပါ၏။လူပြောသည်မိမိသွားမယ့်လမ်းကိုအဘယ်သို့ပြုတ်မှုဖို့အတွက်နှုတ်ကပတ်တော်တိုင်းတတိပြုရမယ်။ဒါဆိုကျွန်တော်တို့ကနှုတ်ကပတ်တော်မပါဘဲသွားလို့လုံးဝမရ။ဖျားအတန်ကိုဒီလိုကာလမျိုးမှာပို့ချဖို့လိုအပ်တယ်။နှုတ်ကပတ်တော်ဟာပဲတင့်ရဲ့ပြောနေတဲ့ language ဖြစ်လာပါစေ။တင့်ရဲ့ language ကအင်္ဂလိပ်လည်းမဟုတ်ဘူး၊မလေးရှားလည်းမဟုတ်ဘူး။တင့်ရဲ့အဓိက language ကနှုတ်ကပတ်တော်ဘာသာစကားကိုများများပြောဆိုတတ်တဲ့နှုတ်ရှာပါဇက်ဖြစ်လာပါစေ။မြန်မာစကားတော့ကောင်းတယ်၊အင်္ဂလိပ်စကားတော့ကောင်းတယ်။ဒါပေမဲ့နှုတ်ကပတ်တော်နဲ့ပတ်သက်တဲ့စကားတွေမပြောဘဲအခြားစကားတွေပြောနေကျွန်တော်တို့ရဲ့အနာဂတ်ကောင်းကြီးဖြစ်လာမှာမဟုတ်ဘူးနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အသက်ကျွန်တော်တို့ရဲ့တကိုယ်လုံးကျမ်းမာခြင်းအကြောင်းတွေ့ရပြီလို့ပြောတဲ့အတွက်ဒီနေ့နှုတ်ကပတ်တော်ကိုချစ်ပါနှုတ်ကပတ်တော်ကိုစာငတ်ပါနှုတ်ကပတ်တော်ကိုနှလုံးထဲမှာစောင့်ရှောက်ပါဘာလို့နှလုံးထဲမှာစောင့်ရှောက်လို့ပြောလဲနေ့တိုင်းစဉ်းစားတာတွေအားလုံးကနှုတ်ကပတ်တော်အတိုင်းပဲဖြစ်စေပါကျွန်တော်တို့စဉ်းစားတာတွေကမြင်နေရတဲ့အခြေအနေတိုင်းစဉ်းစားမယ်ဆိုစိတ်တက်ကြလိမ့်မယ်နှုတ်ကပတ်တော်အတိုင်းပဲစဉ်းစားပါဒါကြောင့်ကျမ်းစာကပြောလေအချင်းချစ်သူတဲ့တင့်ရဲ့စိတ်နှလုံးဟာကောင်းစားတကယ်သူတင့်ဒီအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိအကြောင်းငါဆူတောင်း၏။ဘာကောင်းစားတကယ်သူလဲဆိုစိတ်နှလုံးကောင်းစားတကယ်သူတင့်ရဲ့နှလုံးသားထဲမှာနှုတ်ကပတ်တော်နဲ့စောင့်ရှောက်ထားမယ်ဆိုရင်တော့တင့်စဉ်းစားတာတွေးခေါ်တာမြင်တာအားလုံးဟာကျမ်းစာအတိုင်းပဲဖြစ်လာမယ်။ဒါဆိုရင်တော့တင့်ကစိတ်နှလုံးကောင်းစားပြီဆိုဘာဖြစ်လာတော့မလဲ။အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းကျမ်းမာခြင်းကလည်းနှုတ်ကပတ်တော်ကိုဘလောက်ထိနှလုံးသားထဲမှာစောင့်ရှောက်ထားလဲနဲ့အများကြီးပတ်သက်မှုရှိတယ်။ဒီနေ့စိုးရိမ်မှုတွေတင်ပူပန်မှုတွေအများများနေတဲ့ထဲမှာနှုတ်ကပတ်တော်မရှိလို့ပဲ။အကြောင်းအပြစ်တင်တာမဟုတ်ဘူး။ဒါပေမဲ့ဒီအချိန်မှာပြန်ပြီးတော့နှုတ်ကပတ်တော်ကိုတင်နှလုံးသားထဲမှာဖြည့်ရမယ့်အချိန်ဖြစ်တယ်။နှုတ်ကပတ်တော်ရှင်ငြိမ်သက်ခြင်းရတယ်။နှုတ်ကပတ်တော်ရှင်ဘုရားငါ့ကိုအကောင်းဆုံးပြင်ဆင်မယ်လို့ယုံကြည်ပါ။အဲတော့စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလော်လို့ပြောခြင်းနှုတ်ကပတ်တော်နဲ့စန့်ကျင်တဲ့စကားတွေပတ်ဝန်းကျင်မှာကြားနေရမှာပါကြားနေရမှာပါတခါလေအနားမှာပြောနေတာလေအားလုံးကကြောက်ခဲနဲ့ပေါက်တော့မယ်ကြောက်ခဲနဲ့ပေါက်တော့မယ်အိုးအော်ပရာစီအိုးအော်ပရာစီလာတော့မယ်အော်ပရာစီလာတော့မယ်ရဲတွေဖမ်းတော့မယ်အာယောဂါတွေကဟိုနားမှာရောက်နေပြီဒီနားနာရောက်ဘာမှကောင်းတဲ့သတင်းမရှိဘူးကောင်းတဲ့သတင်းတစ်ခုမှသင်ကြားမှာမဟုတ်ဘူးဒီနေ့မကောင်းသတင်းတွေကိုနှုတ်ပိတ်ရမယ့်အချိန်ရောက်ပြီဂေါလျက်ကဣသရေလနိုင်ငံမှာဂျပန်40လာစိန်ခေါ်တယ်ပထမနေ့လာစိန်ခေါ်တယ်ဣသရေလနိုင်ငံကိုမကောင်းကြောင်းပြောတယ်ဣသရေလနိုင်ငံရဲ့ဖျားကိုမကောင်းကြောင်းပြောတယ်ဒုတိယရက်လာစိန်ခေါ်တယ်တတိယရက်လာစိန်ခေါ်တယ်တယောက်မှပြန်ပြီးမတိုက်ရဲဘူးတယောက်မှခေါ်လျက်ကနှုတ်ကိုမပိတ်ရဲဘူးဒါဝိတ်ရောက်လာတယ်ရက်40မှာဒါဝိတ်ရောက်လာတယ်အဲ့ဒီရက်40မှာဒါဝိတ်ရောက်လာတာလဲဘာဖြစ်လို့ဂျပန်40မှာရောက်လာဆိုအဲ့ဒါ prophetic ဓမ္မဟောင်းကျမ်း39ကျမ်းရှိတယ်ယေရှုကဘယ်တော့မှရောက်လာဆို40ကျမ်းမသေးကြမှာယေရှုရောက်လာတာအဲ့ဒါ prophetic ဒါဝိတ်ကအဲ့ရက်40မှာရောက်လာတာဘာကိစ္စနဲ့ရောက်လာဆိုမုတ်ပို့ဖို့အတွက်ရောက်လာတာယေရှုကမသေးမှာဘာပြောလဲငါဒီကောင်းကင်ကလာတဲ့အသက်မုတ်ဖြစ်တယ်ဓမ္မဟောင်းကျမ်း39ကျမ်းရှိတယ်မသေးက40မြောက်ဖြစ်တယ်အဲ့တော့အဲ့ဒီရက်40မှာဂေါလိယက်လည်းလာစိန်ခေါ်ဒါဝိတ်ကဘာလုပ်တော့လဲဆိုခံမခံနိုင်တော့ဘူးအဲ့ဒီအတန်တွေကသူမကြားချင်ဘူးအဲ့ဓာတွေကသူခွင့်မပြုနိုင်ဘူးငါတို့နိုင်ငံငါတို့အိမ်ငါမိသားစုမှာအဲ့ဒါကိုငါခွင့်မပြုနိုင်ဘူးသင်လည်းဒီနေ့တင့်မိသားစုမှာ negative စကားပြောတာတွေခွင့်မပြုနဲ့အနှုတ်လက္ခဏာစကားနဲ့မကောင်းပြောတာတွေခွင့်မပြုနဲ့ငါတို့အိမ်မှာဓာတွေကိုမပြောဘဲနေရအောင်ငါတို့ဒီကိစ္စတွေကိုမပြောဘဲနေရအောင်ဘုရားရှင်ကောင်းမြတ်တယ်လို့ဝန်ခံရအောင်ဘုရားရှင်ကကောင်းမြတ်တယ်ငါအပေါ်မှာကောင်းမြတ်အောင်မယ်လို့ဝန်ခံရအောင်အဲ့ဒါဒါဝိတ်ပါဆက်လုပ်တော့တယ်ဂေါလိယက်မင်းကငါရဲ့ဘုရားကိုကျိမ့်ပါမင်းကငါဖျားရဲ့နာမတော်စော်ကားတယ်မင်းအခုငါရှီကိုလာတဲ့ကမင်းကဓာတ်ရည်နဲ့လာတယ်မင်းကလှန်နေနဲ့လာတယ်ဒါပေမဲ့ငါမင်းရှီကိုအဲ့ဒီမင်းချိန်ပါတဲ့ထာဝရဖျားရဲ့နာမပါလျက်မင်းကိုခေါင်းဖြတ်ဖို့အတွက်ငါလာတယ်ဒီနေ့တင်းကိုချိန်ပါနေတယ်
ဖရားရဲ့နာမတော်ကိုကျိမ့်ပါတယ်သင်ကိုကျိမ့်ပါနေတဲ့အသွေးအသားရှိတဲ့ယန္တူလို့ကျွန်တော်မပြောချင်ဘူးဒါပေမဲ့ဝိညာဉ်နဲ့ပဲမှစကားတန်နေသင်ရဲ့အထဲထဲမှာဝိညာဉ်ထဲမှာသင်ကိုလာပြီးတော့အနှုတ်လက္ခဏာတွေနဲ့လာကျိမ့်ပါနေတဲ့အတန်တွေရှိတယ်နင်းနေအဲ့ဒါတွေအားလုံးကိုအကုန်မောင်းထုတ်ပလိုက်ပါအဲ့ဒါအားလုံးမောင်းထုတ်ပလိုက်ပါသင်အထဲကနေအကုန်မောင်းထုတ်ပါသင်ပတ်ဝန်းကျင်မှာအဲ့ဒါတွေမပြောဖို့အတွက်အမိန့်ပေးပါငါတို့အကောင်းဆုံးတော့ငါတို့ဘုရားခင်ကောင်းကြီးပေးတော်မယ်လို့ဝန်ခံရအောင်ဘုရားရှင်ကောက်ကောင်းကြီးပေးတော်မယ်လို့ကြေညာရအောင်ဒါဝိရောက်လာမှပဲအတန်တိတ်သွားတယ်ဒီနေ့အတန်တိတ်မဲ့သူတွေပေါ်ထွက်လာဖို့အချိန်ရောက်ပြီအတန်တိတ်ဖို့ရန်အတွက်ကြေညာမဲ့ပုံကိုယ်တွေပေါ်ထွက်လာဖို့အချိန်ရောက်ပြီရှိတဲ့နေရာမှာကြေညာပါဝန်ခံပါပြောထုတ်ပါပြောထုတ်ပလိုက်ပါပြောထုတ်ပလိုက်ပါဘုရားရှင်ကောင်းပြတ်တယ်ဘုရားရှင်ကောင်းပြတ်တယ်ပြောလိုက်ပါစိုးရိမ်နေတဲ့တငယ်ချင်းတွေပြောလိုက်ပါဟေးဘာတွေစိုးရိမ်နေရလဲစိုးရိမ်ချင်းအပြင်ငါတို့အသက်ကိုတရောင်ခန့်တော့မတိုးပွားစေနိုင်ဘူးဟေးငါတို့ငြိမ်သက်ခြင်းနဲ့နေရအောင်ဘုရားကိုစိတ်ချရအောင်ဒီဘုရားကိုကိုးကွယ်ပြီးစိတ်ချပါပြဿနာကြုံတဲ့အခါဘသူဟာဘုရားသခင်ပေါ်မှာတကယ်ယုံရဲလဲအကုန်ပေါ်တယ်အခုဒီမှာဘာဖြစ်လဲရှာဒရက်မေရှက်အဘဒနီကောမီးအိုင်ထဲကိုချမယ်စိတ်ချတယ်ဖះရနဲ့ပတ်တိုင်စိတ်ကြတယ်မီးအိုင်ထဲကိုချရင်လည်းဖះငါတို့ကဲမှာပြဿနာကြုံတဲ့အခါဘသူဖះကိုတကယ်ယုံတယ်လဲဆိုတာပေါ်လာတယ်။အော်တင့်ုံဖះတကယ်စစ်ဆေးတယ်။စိတ်ချပါစိတ်ချပါအကျဉ်သူဒီအဆုံးတိုင်အောင်တည်ကြည်ထိုးသူဒီကဲတင်တော်မူခြင်းတို့ရောက်လိမ့်ပြီ။အဆုံးတိုင်အောင်တည်ကြည်ပါစိတ်ချပါဖះရှင်ကောင်းကြီးပေးမယ်။မလေးရှားမှာအခုနေတဲ့ကာလတင်အခုရှိနေတဲ့ဧည့်သည်ဖြစ်လျက်နေတဲ့တိုင်းပြည်ဖះကံတင့်ုံကောင်းကြီးပေးလိမ့်မယ်။ကျွန်တော်လူနှစ်ယောက်ရဲ့အသက်တာနဲ့ကျွန်တော်အဆုံးသက်ခြင်းနဲ့ကဘာဦးကျမ်းကိုကျွန်တော်တစ်ချက်လောက်ကြည့်စေချင်တယ်။ကဘာဦးကျမ်းမှာကဘာဦးကျမ်းမှာယောသတ်ကသားနှစ်ယောက်ရတယ်။အဲ့သားနှစ်ယောက်နာမည်ကအေဖရိနဲ့မနာရှေလို့ခေါ်တယ်။ကဘာဦးကျမ်းအခန်းကြီး51အခန်းငယ်ဘယ်လောက်မှလဲဆိုအခန်းငယ်51မှာအခန်းကြီး51အခန်းငယ်51မှာယောသတ်ကသားနှစ်ယောက်ရတယ်အဲ့သားနှစ်ယောက်နာမည်ကိုသူနာမည်ပေးတယ်ပထမသားမနာရှေလို့ခေါ်တယ်ဘာလို့မနာရှေလို့နာမည်ပေးလဲဆိုရင်သားဦးကိုကတဲ့မနာရှေအမိဖြစ်မဲ့လေအเจ้าမူကငါခံရသမျှတော့ပင်ပန်းခြင်းနဲ့ငါအဘအိမ်သားအပေါင်းတို့ကိုငါမေ့စေခြင်းကဖျားသခင်ပြုတော်မူပြီဟုဆိုတည်းဘာဖြစ်လို့မနာရှေလို့မဲ့လဲမနာရှေရဲ့နာမည်အဓိပ္ပာယ်ကပထမသားရဲ့နာမည်အဓိပ္ပာယ်ကဘာလဲငါခံရသမျှတော့ပင်ပန်းခြင်းနဲ့ငါအဘအိမ်ငါအဘကြီးအိမ်သားအပေါင်းတို့ကိုငါမေ့စေခြင်းကငါခံရတော့ပင်ပန်းခြင်းငါအဘကြီးအိမ်သားဆိုတာပါလေသူ့ရဲ့ညီအကိုတွေအဲ့ဒီညီအကိုတွေကမကောင်းကြံတဲ့လုံကြံတဲ့အရာတွေကိုမေ့ပလိုက်ဖို့အစားတော့သူ့ထဲမှာတော်တော်ကျွန်တော်ထင်တာအခုမှမေ့တယ်ဆိုတော့တော်တော်ခံစားခဲ့တာပေါ်တီဖာအိမ်မှာနေတော့လည်းတော်တော်ခံစားခဲ့မှာထောင်ထဲရောက်တဲ့အချိန်မှာလည်းတော်တော်ခံစားခဲ့မှာဒီကောင်းလေးငါတွေးလို့ရတော့နော်ဒီကောင်းလေးတွေးလို့ရတော့တော်တော်ခံစားရမှာအမေအခုတော့ဘာဖြစ်လဲဆိုတော့ပလင်ပေါ်ရောက်သွားပြီ။ဘုရားသခင်ကသူပြောတယ်ကိုတော့ဒီတစ်ခါကျွန်တော်ဒီကလေးရရင်ဒီကလေးရဲ့နာမည်ကိုဒီလိုပေးမယ်။ကျွန်တော်ဘာလုပ်လိုက်ပြီလဲ။ကျွန်တော်ပေါ်မကောင်းကြံတဲ့သူတွေကိုကျွန်တော်မေ့ပလိုက်ပြီ။ကျွန်တော်ရဲ့ပင်ပန်းခြင်းတွေကိုလည်းကျွန်တော်မေ့ပလိုက်ပြီ။ကျွန်တော်ဒီနေ့မှကျင်းကြတယ်။တင့်ပေါ်မှာစာရံမကောင်းကြံတဲ့အရာတွေကိုတင့်မေ့ရတဲ့အခွင့်ရတော့မယ်။ဟိုလူငါ့ကိုမကောင်းကြံတော့မယ်ဒီလူငါ့ကိုအဲ့စိုးရိမ်နေတဲ့ဘဝတွေကိုမေ့ရတော့မယ်။ပင်ပန်းခြင်းတွေကိုမေ့ရတော့မယ်ကာလလာတော့မယ်။မကြခင်မှာမနာရှေတင့်ထဲကနေမွေးဖွားလာတော့မယ်။ယေရှုနာမနဲ့ပရောဖက်ပြုတဲ့တင်းသူတင်းသားတွေဝန်ခံမှာမကြခင်ငါထဲမှာမနာရှင်မွေးလာတော့မယ်။ဘာလဲမနာရှင်ပင်ပန်းခြင်းတွေကိုငါမေ့ရတော့မယ်။ငါအပေါ်မှာမကောင်းကြံတယ်ဆိုရင်မကောင်းသတင်းတွေကိုငါမေ့ရတော့မယ်။ဟာလေလုယရာဘာကာရှိခါရာဘာဟာဆန်တလာဘာယာမေ့ရတဲ့အခွင့်ဘုရားခင်ဝမ်းမြောက်ရတဲ့အခွင့်တင်းကိုပေးတော့မယ်။ဒုတိယတယောက်နာမည်အငယ်52ပါ။နောက်ရသောသားကိုကအေဖရိမ်အမည်ဖြင့်မှဲ့လေ၏အကြောင်းမူကားဖရာသခင်သည်ငါစင်းရဲခံရသောပြည်၌ငါကိုပွားများစေတော်မူပြီဟုဆိုသည်ဒုတိယသားနာမည်အေဖရိနာမည်အဓိပ္ပာယ်ပါလေဖရာသခင်သည်အခြားလူမဟုတ်ဘူးတော့ဖရာသခင်သည်ငါစင်းရဲခံရသောပြည်၌ဒုက္ခရောက်ခဲ့တဲ့ပြည်အဆက်ကွဲခဲ့တဲ့ပြည်အနှိမ်ခံခဲ့ရတဲ့ပြည်မတရားအဆွတ်ဆွဲခံရတဲ့ပြည်မှာဘာဖြစ်မလဲငါကိုပွားများစေမယ်ဖျားခင်တင့်ကိုအခုရှိနေတဲ့နေရာမှာပဲကောင်းကြီးပေးလိုက်မယ်။ဖျားခင်တင့်ကိုကောင်းကြီးမရဘဲနဲ့တခြားနေရာမပို့ဘူး။ဖျားခင်တင့်ကိုအခုရှိနေတဲ့နေရာမှာကောင်းကြီးပေးမယ်။မကြခင်အေဖရင်တင့်အထက်ကနေမွေးလာတော့မယ်။ဝန်ခံပါ။ငါအထက်မှာမနာရှင်မွေးလာမယ်။ငါအထက်မှာအေဖရင်မွေးလာမယ်။ဝန်ခံပါ။ဟာလေလုယာ။
rapaka shikala baka santa labaya yesu na mana ei prophet pyuja ko tru paw ma se lut de malaysia ma shi de lu myo de a lo paw ma se lut de atin tu atin da de paw ma se lut de yesu na mana kaung chi pe de tru the ma bana shi mwe la si ba tru the ma april mwe la si ba tru di kala ma kaung chi ya de tu de pit la daw me tru pin man chin ni ko me ya de kala yauk la daw me tru a shet kwe chin ni ko me ya de kala yauk la daw me tu da ba a nai chin chin ni ko me ya de kala yauk la daw me tru sin ye khan ga de time ma to bwa de kala yauk la daw me chwe wa de kala yauk la daw me အောင်မြင်တဲ့ကာလရောက်လာတော့မယ်ဘုရားခင်ဗိတ်တိတ်တဲ့ကာလရောက်လာတော့မယ်အကျွန်ုပ်ရဲ့ရန်သူတို့အရှိန်မှာကျွန်ုပ်ကိုစပွဲကိုခင်းတဲ့ကာလရောက်လာတော့မယ်အကျွန်ုပ်ရဲ့ရန်သူတို့အရှိန်မှာကျွန်ုပ်ရဲ့ခေါင်းကိုစီနဲ့ဗိတ်တိတ်တဲ့ကာလရောက်လာတော့မယ်အကျွန်ုပ်ရဲ့ရန်သူတို့အရှိန်မှာကျွန်ုပ်ရဲ့ခွပလားတွေရှန်လျက်ရှိပါတယ်ဆိုတဲ့ကြွေးကြော်ရတဲ့ကာလရောက်လာတော့မယ်ခြေစုနဲ့ဂရုဏာတော်တသက်လုံးခံစား၍ထာဝရဘုရား၏အိမ်တော်ဆိုတဲ့မျက်မှောက်တော်မှာနေရတဲ့အခွင့်ကိုခံစားရတဲ့ကာလရောက်လာတော့မယ်ယေရှုနာမ၌ပရောဖက်ပြုတယ်သူတို့ဘုရားချင်းညာတယ် Father I release the anointing anointing ကိုဆေလွတ်တယ်ဗိတ်သိက်ခြင်းကိုဆေလွတ်တယ်သူတို့လက်ခံရရှိစေပါအဲ့ဒီဗိတ်သိက်ခြင်းကိုလက်ခံရရှိစေပါယေရှုနာမနဲ့ကောင်းချီးပေးတယ်ဂျေဇုနဲ့ဂရုဏာတော်သူတို့နာမပတ်ရစ်ပါတယ်ဒီနေ့သူတို့ရဲ့စိုးရိမ်ခြင်းတွေအားလုံးယေရှုနာမနဲ့မောက်ထုတ်ပေးရှာတယ်ဟာလေလုယာကိုတော့ဂျေဇုတင်တယ်ကိုတော့ဂျေဇုတင်တယ်ဗိတ်သိက်ခြင်းစီစဉ်ပါဗိတ်သိက်ခြင်းစီစဉ်ပါနေ့တိုင်းမှာဝင်ကပါအေဖရိမ်မွေးလာတော့မယ်မနာရှင်မွေးလာတော့မယ်ဟာရဘာကာရှိကာလာဘာကောရဘာကာစန်တာလာဘာယာရဘာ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 ရိုကိုစန်တေရီမန်ဒိုလဘဘိုရှေကရီယန်တာလာဘာအကောင်းဆုံးသောနေ့ရက်တွေရောက်လာတော့မယ်အကောင်းဆုံးသောနေ့ရက်တွေရောက်လာတော့မယ်အကောင်းဆုံးသောအနာဂတ်တွေရောက်လာတော့မယ်တာယာသောမျက်နှာမှာသင်ကိုဘုရားသခင်ကနေရာချလျက်ရှိတယ်အပူချိန်ယောက်ျောင်းကိုသင်မသိရဘူးအပူချိန်ယောက်ျောင်းကိုမသိရဘူးဒီကာလမှာသင်ကိုဘုရားခင်ကကွယ်ကာသလိုပဲမကြခင်မှာအနာဂတ်မှာလည်းဆက်လက်ချီးမြှောက်မယ်မျက်နှာသာပေးမယ်ကောင်းချီးပေးမယ်ဘုရားသခင်ကိုစိတ်ချပါဘုရားခင်ကိုယုံကြည်ပါယေရှုနာမ၌ကောင်းချီးပေးတယ်စိုးရင်ပူပန်မှုတွေအားလုံးယေရှုနာမ၌မောင်းထုတ်တယ်သခင်ယေရှုနာမ၌ကောင်းချီးပေးလျက်စက္ကန့်အနံလျက်ဆုတောင်းပါတယ်အဖာအာမင်အာမင်ဟာလေလုယာဟာလေလုယာအကောင်းဆုံးသောနေ့ရက်တွေကိုခံစားရတဲ့သူတွေဖြစ်ပါစေရောက်တိုင်းကိုဘုရားကောင်းချီးပေးပါစေ